Hallelujah, Hallelujah, Yuri. Piano Surya, Jesus, Hallelujah. Amen, Yuri, Along, Chama. Chama, Jama, Yuri, Sia. Tine, no, Tine, Babiom Nesro, the Chamu Babu, Unia, no. We got a no good Olima, a Yango, no, a Yango, Saint Lunema. Don't teach in Kaza, you're to get Lumio Chia, no good Abi, no. The Gelumio Chiavare, to deal with the Cajabo, not a little Siare, Kanakana Piovi Bare, Tausovare, and a Baleso, Chelima, no Guedos of Siam Yabio, no, no Guedo the Piagi and Sagabite. I mean, Piagi and Sagaro Pite, and then not the Goshi Piae, a Chansi, a Lurorigo, now Piorare, Sagaro Pite. That young Nocobato, Siga, Lavi Soye, Babioleso, Dimano, Sian Nobody to go to a Dome, Soro Dima Babioleso. No, but of loudy, but loudy, who have been so general. Who are you? Hebia, ma, Hebia, can you lay and a cinema? Did you bury? Hebia, can you lay in a cinema? Payanking, no, but no, but the yard or the eat it. Oh, yeah. Payanking, no, but the yard or the attention gin. The gold on it, you being gin. Then let the guard or tet. Touching me, piece of the TUA. Attending singing will go. A your sinne, chinsy will go. Pine chay, touching quinta e. Sing along a chancy miagule, teeny day. Hallelujah. Now, so the copy of papi meno. Take the go party, no, take the go party, ma, pane nil. He be a ling a cinema. Payagi no but the arrow the attention gin. The gold on a pubian gin. Then let the garro tear, touching a piece of the pee. Attending say when you will go, a your sinne, chinsy will go, by charge, touching quinta e, sing along chassis miagule, deep mean that e, janado, no good on my your cinema, a dead man, a day yajamasi. I mean, I don't pay again, no good on, to get love is so ye, and no good on papa, to go by. I to go by, I to go up a billet, pubianate, pubianate. No, Louis Mani da Luenida, Piome Soye, Sero Piores Ganapio, Pupine Lupiorade, Sero Lumiocio Pupiore. No, Daro Sayi Yura than a pianade of Pupinezo. Nemalu, Lumi diga, Critical Machine, a deep pupin, a man of English Jazama, pupin of your new creation. A deep pansilator, a good by volley, Payangi, a tapal and no guadua, a tapal. No, similar no guadua, a tapal, not go about it. The go about it. I attended to go at 20. The go about it, the about it, the go about it. I know. I to go about it, a yaga papile, a tabalado papidole, Lugo, a tip, no, a tip new creation, duke in jane, then let the garro tet, touching it. No, then let's so alone the, no, then let the grin, no, general chuntenia, no, eh, the yellow, no better, Josia, you have blue girls, no better, what it. Napet, Napet, up today. Hobago let Tisha, cool let Tisha. Not young Saga, no better will say Ludes or Lagamo. No better, a chini piamlao, piama pure. I eat no better the a chini piamlao. Tajon Saga, Simane, no better go, say Lude. Who, see, the young like horror te, didn't all angles have bobby or happy. Pauzo, did no better, nang and angle dwale. Do you amateur near tango dwale, didn't all anger. Piro ta chain hema, nanga didia nadoliare. Mohoi le pia nadoliare. Piro, chishure duare, no piadone toy, miadoshi yaganamo. Odama, a tebido crusade lo in tonganamo. Tabeme, ti lumuko yagani, payati twindale, ti internegani, lulae de kama, no badua. Pevo duale, ah, payanga, hoo, paduma matide, no. But do much, and I don't say when you know, Maroma, oh, Matidare, Nea, De Dati, Piagia, your own boy, when you know. Pero, I say, anyway, say when you, Babile, no better, Silaragama, a thick new creation, no melting of your city. Oh, you know, Santadamu Piaga, did he no better, Winga Gangama, Saga, online with data, and you know what Saya saying is so, Sia no better, online Winga, they sing without. Tamedini Piagia, low yellow in it, low yale, a joe, Piaga, Piag, that they do it.
tan le so to na pet twa so nok pet lo se lut lai de ka ma na taw khan yu le tu ka le a chou phit lo se lut de sia ko dan le a chou phit amen eh da jaw a yan kaung ji phit de da jaw sia ka khu po ti twa naw pi lo ba phit la le so di nok pet lo online ni twa de ka ma lu taw ne tain ne tan ne chi pi lo ji lu ya phaya chaung ne ma so ji lu ma ya naw phaya chaung so yin naw de khu a khu pyatana tet na chou ba ma bi da de ma ဖះကြောင်းတခုဆိုအခုဆရာတုံးတော့ဒီဖះကြောင်းလာမယ်ဆိုဟိုဘက်ဖះကြောင်းမလာတော့ဘူးဟိုဘက်ဖះကြောင်းသွားမယ်ဆိုဒီဘက်ဖះကြောင်းမလာတော့ဘူးဘာလို့ဖះကြောင်းချင်းချင်းမှာဒေါ်ထရနင်းနဲ့သွားတယ်နောက်ပြီးတော့အတိတ်ရဲ့အစိတ်တွေရှိတယ်ကျွန်တော်မမပီသားတွေကတယောက်နဲ့တယောက်ခြေနှောင်မုန်းတီးခြင်းတွေတအားများတယ်မနာလိုခြင်းတွေများတယ်ဟုတ်ပြီနော်ဒီမီးစီးရစိတ်တွေအများများတဲ့ခါမှာအသင်းတော်ချင်းခေါ်တော်လဲတယောက်တယောက်လက်တွဲလို့မရဘူးအလကားအပြင်မှာဟန်ဆောင်ပြီးမဖြစ်မနေလူမျိုးရေးပွဲတွေမှာတွေ့တဲ့ခါမှာဟန်ဆောင်ပြီးစင်ပေါ်တက်ပြီးပြုံးနေတာအထဲထဲမှာတယောက်တယောက်ခြေနှောင်ခြင်းတွေများကြီးရုပ်ကြည့်တာနဲ့သိတယ်အဲ့တော့ဘာဖြစ်လဲဆိုဒီဘုရားကျောင်းကအစီအစဉ်လို့ဟိုဘုရားကျောင်းမလာအောင်လာလို့လည်းမရအောင်လာရင်တို့ပါစတာတို့တတ်မှာအဲ့တော့ကြောက်တယ်အဲ့တော့မလာရအောင်လူတွေကမစားရအောင်ဝိညာဉ်တွေကသိနေဒါပေမဲ့ဒီနေ့ online ကနေလွတ်တဲ့ခါကျတော့ဘယ်သူမှမသိဘူးဘယ်သူဝင်ကြည့်နေပဲနေရဘယ်သူမှလည်းမသိဘူးအေးအဲ့ဒါဘုရားရဲ့သဘောပဲဒါကြောင့်ဘုရားကဒီနီးပညာကိုပေးလိုက်တယ်ဒါကြောင့်ဆောက်လေဒါဝမင်းဝင်ငှဝင်ငှလို့ဘုရားနှိုးဆော်နေကြပြီဒါကြောင့်ဆရာအခုနောက်ပိုင်းဘုရားစကားကိုနာခံတယ်ဝင်ငှလာတဲ့ခါမှာအများကြီးကောင်းကြီးဖြစ်တယ်ဒါကြောင့်ဘာဖြစ်လဲတန်လေးတကားလို့ထက်တယ်နှစ်ဖက်သွားသူ့ဝကိုတော့အချိုးဖြစ်တယ်ဒါလည်းမပြီးသေးဘူးစိတ်ဝိညာဉ်လို့လို့စိတ်ဝိညာဉ်ကို၎င်းနဲ့ရိုးတွင်းပါဖြစ်လဲချင်းစီထိပိုင်းခြား၍ထုတ်ချင်းခွင်းတယ်ဝေါဒီနေ့အချိုးတွေတင်နေတယ်အားတွေမကောင်းလူတွေအယိုးတွေဆွေးနေတယ်အယိုးတွေလားအမအမျိုးမျိုးပြဿနာတက်နေတယ်ဘုံတွေမှာချို့မှာဘုံကင်ဆာဖြစ်နေတယ်နော်အယိုးတွေမှာကင်ဆာဖြစ်နေတချို့ပါဖြစ်လဲချင်းစီတွေခန်းနေတယ်လမ်းမလျှောက်နိုင်တော့ဘူးဟလာဝီချဲပေါ်သွားရတယ်ဒုံးနဲ့သွားရတယ်ဟလာဒါပေမဲ့နှုတ်ကပတ်တော်လာပြီဆိုရင်ဘာပြောလဲစိတ်ဝိညာဉ်ကိုလည်းဘာဖြစ်လဲထိတယ်တဲ့ဒါတည်းမကောက်အယိုးစစ်ချင်းစီကိုပိုင်းခြား၍ထုတ်ချင်းခွင်းတယ်ပြောကျင်တဲ့ဒိဗေကပါတယ်အယိုးတွင်ချင်းစီကိုထုတ်ချင်းခွင်းတယ်အဲ့ဒီအယိုးသင်နေတဲ့အထဲမှာရှိတဲ့အယိုးထိချင်းစီတိကိုချင်းစီဆိုတာတော့အသိရေးကြီးတယ်နော်ကျွန်တော်ပြောနေတာနှုတ်ပတ်တော်ရဲ့တကိုးရဲ့ဟာထိရောက်ခြင်းကဘယ်လောက်ဒီလဲဆိုခန္ဓာကိုယ်မှာရှိတဲ့စိတ်ဝိညာဉ်လေးတွေမဟုတ်ဘူးအယိုးတွင်ချင်းစီစိတ်နှလုံးနောက်ဆုံးဘယ်လောက်ဒီပြောလဲစိတ်နှလုံးအကြံစီများကိုလည်းသိမြင်ကြတယ်ကြည့်စမ်းဒါကြောင့်မလို့အနန္တတကိုးရှင်ဘုရားစူပါနက်ချရယ်ဘုရားဆိုတော့ဘုရားဆရာတော်ပြောနေအဲ့ဒါကိုပြောတာအခုဒီနှုတ်ပတ်တော်သိကြစင်ကျင်ကြည့်မရှိသင်ယူသွားလို့ရကျန်ဘုရားရဲ့နှုတ်ပတ်တော်လိုင်းဘာဖြစ်လဲနံပါတ်1အသက်ရှင်ပြီတဲ့ဝါပြီးတော့ဘာဖြစ်လဲတကိုးနဲ့ဟောင်းနေတဲ့ຢာတွေကိုယ်ထဲမှာ mindset တွေအတွေးခေါ်ဟောင်းနေဟလာအကုန်လုံးကဟောင်းနေတို့တွေအဟောင်းထဲမှာပဲအသက်ရှင်တာအတွေးခေါ်အယူဆအမြင်စိတ်ဓာတ်နှလုံးသားအဟောင်းအဲ့ဒီအဟောင်းတွေဘာဖြစ်လဲဟောင်းသောຢာတွေဘာဖြစ်လဲအစ်စ်အမ်တကိုးတော့အပြင်ပြုတ်ပြင်းနေလို့ရတကယ်တော့အစ်စ်ဘာဖြစ်လဲဘုရားဖန်ဆင်းပြီးတယ်ဘုရားရဲ့နှုတ်ဘတ်တော်အစစ်ကပြီးတော့ဘာဖြစ်လဲတန်လက်တကားလည်းထက်တယ်ဘလောက်ပဲတင်ပါရီနဲ့ကာရာကာရာစာဒမနကလူတွေကိုပိတ်ထားတယ်မျက်လုံးတွေပိတ်ထားတယ်နှလုံးပိတ်ထားတယ်နားတွေပိတ်ထားတယ်ပါးစပ်ပိတ်ထားတယ်နှုတ်ကပတ်တော်အစစ်လာရင်တကိုးပါတယ်နှုတ်ကပတ်တော်လာဘာဖြစ်လဲအဲ့ဒီပိတ်ထားတဲ့အရာတွေကိုမင်းဘလောက်ပဲပိတ်ထားပိတ်ထားဘာဖြစ်လဲတန်လက်တကားနဲ့ထက်တယ်အဲ့ကောင်ထုတ်ချင်းခွင်းတာကြည်စံဖရားရဲ့နှုတ်ကပတ်တော်နော်ဒါကြောင့်မလို့ဆရာကဒီနှုတ်ကပတ်တော်ကိုဆင်လို့တဲ့ခါမှာပြီးခဲ့တဲ့အပတ်ကမနော်တို့တော်များဘာဖြစ်လဲဆိုဆရာတဲ့အရန်ကိုကျေးဇူးတင်တယ်တဲ့ကျမတို့ကတဲ့ဘာဖြစ်နေလဲဆိုတော့မတိမသာဖြစ်နေတယ်ဆရာပြောတဲ့စကားနဲ့ပြောရင်ဟုတ်တယ်မြန်မာပြည်သားတွေကမတိမသာဆိုတာအမြန်မာတွေရဲ့စကားပဲအင်္ဂလိပ်စကားလည်းမဟုတ်ဘူးမြန်မာစကားမတိမသာမတိပဲနဲ့မသာဖြစ်နေတယ်တဲ့ဆရာနှုတ်ဘတ်တော်ဆေလို့တော့အဲ့နှုတ်ဘတ်တော်သူ့ရဲ့အသက်တာမှာဘာဖြစ်သွားလဲအသက်ဖြစ်သွားတယ်ဟုတ်ပြီနော်ဒါကြောင့်ဆရာကအခုပြန်ပြောခြင်းတယ်နော်နှုတ်ဘတ်တော်ဘာဖြစ်လဲတန်လက်တကားလည်းထက်တယ်ဟုတ်ပြီနော်ထုတ်ချင်းခွင်းသွားတယ်အခုဒီအမျိုးသမီးလေးကဘာဖြစ်သွားဒီသမီးလေးနဲ့မှတော်တော်များများပါ3-4ယောက်လောက်ရှိတယ်ဆရာကဒီနှုတ်ဘတ်တော်ချက်လေးနဲ့အဲ့တော့ဆရာဒါလေးကိုပြန်ကောက်ပေးမယ်ဘာပြောလဲဆိုတော့နှုတ်ဘတ်တော်နော်ဆရာပြီးခဲ့ပါဘာဝင်ခဲ့ခဲ့လဲစိတ်နှလုံးယိုယွင်းတဲ့အကြောင်းအေးဒီနေ့ကျွန်တော်တို့စိတ်နှလုံးယိုယွင်းနေတာများပြီနော်ဘာဖြစ်လို့လဲစာတန်ကကျွန်တော်တို့စိတ်နှလုံးယိုယွင်းအောင်ဟလာအချင်းချင်းနဲ့တိုက်အောင်လုပ်တယ်မိသားစုဝင်အချင်းချင်းသတ်ဖြတ်အောင်ဟလာကိုယ်အချင်းချင်းမုန်းတီးအောင်အမျိုးမျိုးလုပ်တယ်အဲ့ဒါဘာဖြစ်သွားလဲစိတ်နှလုံးဘာဖြစ်သွားလဲယိုယွင်းသွားပြီစိတ်နှလုံးကောင်းစားမှအရာရာကောင်းစားတယ်ပြီးရင်ကျမ်းမာခြင်းအကြောင်းတဲ့ဟလာသူတွဲနေတယ်စိတ်နှလုံးကောင်းစားရင်ဘာဖြစ်လဲအရာရာကောင်းစားတယ်စိတ်နှလုံးယိုယွင်းရင်သွားပြီ
စေနှလုံးယိုရင်းတာလေဘာဖြစ်နောက်မှာတမာတရားနဲ့ကင်းသွားသူဖြစ်သွားတယ်တွေ့လားစေနှလုံးကယိုရင်းသွားဘာလဲကင်းသွားလဲတမာတရားနဲ့ကင်းသွားတယ်သွားပြီတမာတရားဆိုတဲ့ဖရာနာဝိညာဉ်ဖရာနဲ့တင်ဟာကင်းသွားပြီဆိုတဲ့တင်ဘောကသွားပြီဒါကြောင့်မို့စပြင်းနယ်ပင်နဲ့ဖရာကြီးကတုတ်တုတ်နိုင်တာလေငါဒီစပြင်းနယ်ပင်ဖြစ်တယ်တင်းတို့ဒီအခက်များဖြစ်တယ်အပင်နဲ့မဆက်ထားရင်ဘာဖြစ်လဲအဲ့ဒီ
အကုန်ပြောတာဒီမှာပြောတယ်လေစိတ်နှလုံးယိုယွင်းတာလည်းဘာဖြစ်လဲတတိချောက်ငင်ငါမှာစိတ်နှလုံးယိုယွင်းတာလည်းတမာတရားတာဘာဖြစ်လဲအော်တိုမက်တစ်ကင်းသွားတာအဲတော့စိတ်နှလုံးကသိရင်ကြည့်တယ်ဒါကြောင့်လို့ဘာဖြစ်လဲတုတ်တကြတော့ဘာပြောလဲစိတ်နှလုံးကဘာပြောလဲနှလုံးကအသက်ရဲ့အခြေအနေဖြစ်တယ်ဒါကြောင့်မလို့တင်းတို့နှလုံးအထူးသဖြင့်စောက်ရှောက်အခုကျွန်တော်ပြန်မာပြီးသားတွေကမတိမသာဖြစ်ကုန်လားအဲ့နှလုံးမှာစပီမသာဖြစ်တာဆရာရိုင်းတာမဟုတ်ဘူးဆရာတို့လည်းသတိထားကိုကိုယ်တိုင်လည်းဒါနေ့စဉ်ပြောရင်းနဲ့နှုတ်ပတ်တော့ကိုယ်လည်းဟိုလုံးနေတာပြပြဘာလို့စိတ်နှလုံးဂျုံရင်းတတ်တယ်မှတ်တာလူကလည်းဘုရားပြောပြီးသားတမန်ကျမ်းစာထဲမှာနော်လူရဲ့စိတ်နှလုံးကတဲ့အစင်ကောင်းတယ်လို့မပြောဘူးတမန်ကျမ်းစာမှာဘယ်လိုပြောလဲအစင်ဆုံးညစ်တယ်ဘာလို့လဲလူလူလူခွေးတွေကြောင်နေတိရစ္ဆာန်တွေမပြောဘူးလူကိုပြောတာဘုရားကခွေးတွေကြောင်နေတိရစ္ဆာန်တွေလည်းအသက်ရှိတယ်လူလည်းအသက်ရှိတယ်ဒါပေမဲ့အဲ့ဒီအသက်ရှိတဲ့တော်ဝါထဲမှာလူရဲ့စိတ်နှလုံးကအစင်ဆုံးညစ်တယ်အစင်တော့ခဏလေးမဟုတ်နိုင်ပိုင်းလေးဟာတနိုင်နှစ်နိုင်6လတနည်းမဟုတ်အစင်ဆုံးညစ်တယ်ဒါကြောင့်တင်းတို့ရဲ့နှလုံးကိုဘာဖြစ်လဲစိတ်နှလုံးအစင်ဆောက်ရှောက်ဘာလို့စိတ်နှလုံးကအသက်ရဲ့အခြေအနေဖြစ်တယ်စိတ်နှလုံးကောင်းစားမှအာရယာကောင်းစားတယ်ပြီးတော့ဘာဖြစ်နောက်မှတွဲနေတယ်စိတ်နှလုံးကောင်းစားပြီဆိုတော့နောက်ကဘာပါလာလဲအော်တိုအော်တိုကျမ်းမာခြင်းကအော်တိုပါလာတယ်တွေ့လားအခုလူတွေဘာလို့မကျမ်းမာစီဂျိုသွေးဂျိုခွေးဂျိုဘာအခုချိုးတယ်အချိုးတွေအများကြီးပဲနောက်မှကြောက်ကပ်ဘာပြက်တယ်ညာပြက်တယ်ဟာမယောဂလာယောဂဖြစ်တယ်အကုန်လုံးကာလနာယောဂတွေဖြစ်တယ်အဲ့ဒါဘာဖြစ်လို့လဲစိတ်နှလုံးယိုယွင်းလို့စိတ်နှလုံးကောင်းစားတဲ့သူကကျမ်းမာခြင်းအကြောင်းကသို့သူအော်တိုဖြစ်နေဖယားကပေးပြီးသားထပ်ပေးတာမဟုတ်ပြောပြီးသားဖယားရဲ့စကားနှုတ်ပတ်တော်ကဘာပြောလဲဖြစ်စေဆိုဖြစ်စေပဲထပ်ပြင်းလို့လည်းမရဘူးဟိုလက်ထိုးလို့လည်းမရဘူးဖယားရဲ့ဒါလေးကတော့ဟိုပြင်းမေးပါအဲ့ဒါလူပဲသွားပြီးလက်ထိုးလို့ဖယားမရဘူးဖြစ်စေဆိုဖြစ်ပဲသေစေဆိုသေပဲရှင်စေဆိုရှင်ပဲအဲ့ဒါဖယားစကားโอเคဖယားစကားတည်တယ်ကောင်းကင်နဲ့မြေကြီးမတီတော်လဲငှက်စကားဘာဖြစ်လဲတီတယ်ဘယ်လောက်ထိတီတာလဲတနှစ်လား no ကောင်းကင်နဲ့မြေကြီးကမတီဘူးလေစကားပြီးရောဒါပေမဲ့ငှက်စကားအစင်တီတယ်ထာဝရတီတယ်ပြောချင်တာဘာမလို့လဲထာဝရဖယားမလို့ထာဝရဖယားပြောပြများလုံးသမျှအရာအလုံးကထာဝရတီတယ် okay ဒါကြောင့်ပြောထာဝရအသက်ဆိုအဲ့ဒါဘယ်တော့မှမပြည့်စုံတော့မပြည့်စုံတော့ဘူး no မသေးတော့ဘူးထာဝရအသက်ဆိုဒါကြောင့်မလို့ဖခင်ကစိတ်နှလုံးကိုပြောတယ်အဲ့တော့ခုနထိသွားတဲ့တယောက်ကဘာလဲဆိုစိတ်နှလုံးယိုယွင်းတမာတရားနဲ့กินတယ်သွားပြီစိတ်နှလုံးယိုယွင်းတာနဲ့တမာတရားနဲ့ဘာဖြစ်လဲกินသွားပြီအဲ့ဒါဆိုရင်လူကဘာဖြစ်သွားလဲဇာတိပဲတောသူဘလောက်ပဲတရားတွေဟောကောင်းကောင်းတောသူဘလောက်ပဲစံစာတွေကိုဟိုဓမ္မဟောင်းနေပဲအာဂုံဆောင်ဆောင်ဓမ္မသစ်ပဲအာဂုံဆောင်ဆောင်ဘလောက်ပဲလူတွေနားထောင်အောင်ပြောပြောသူ့ရဲ့စိတ်နှလုံးဘာဖြစ်လဲယိုယွင်းနေတဲ့ तू ကဘာနဲ့กินနေလဲတမာတရားနဲ့กินနေတာတမချမ်းစာတော့တက်ကောင်းတက်မယ်လောကမှာတမချမ်းစာတက်တဲ့လူအများကြီးပဲโอเคဆရာမကြီးပြောသွားပြီမြန်မာနိုင်ငံမှာတိတ်တိတ်ကျေတည်ရေးဆရာတွေเนาะစာရေးဆရာတွေအဆိုတော်တွေခင်ဗျာရှော့မတွန်းနဲ့เนาะဗုဒ္ဓဘာသာဆိုပြီးလဲရှော့မတွန်းနဲ့မွတ်စလင်ဆိုပြီးလဲရှော့မတွန်းနဲ့အဲ့လူတွေအားလုံးကတမချမ်းစာကိုကျွန်တော်တို့ခရိယာနေတဲ့ပို့ပြီးနားလဲပို့ဖတ်ပြီโอเคတမချမ်းစာကိုလူတိုင်းဖတ်တယ်ဆရာပြောပြီအထူးသဖြင့်မြန်မာပြည်မှာတီးဆရာတွေအာဆရာတီးဆရာအိမ်ပေါင်းစုံရောက်တယ်တီးဆရာတိုင်းကသူတို့ရဲ့အိမ်သွားရင်သူတို့မှာစာအုပ်စင်ရှိတယ်ဒါတီးဆရာတိုင်းမှာအိမ်ရောက်ဖို့ရင်သိတယ်သူတို့စာအုပ်စင်မှာကြည့်လိုက်စာအုပ်ပေါင်းစုံရှိတယ်တချို့ဆိုတမာချန်းစာကို၄အုပ်လောက်ရှိတယ် version ၄မျိုးဝါဒီမှာခရိယာတအုပ်တော်မှာနတ်မမအောင်တအုပ်တော်မှာခလေမှာစာရွက်ကပြုတ်နေသေးတယ်အခန်းဆက်ကမမှန်ဘူးNo ma တတရဲ့စင်မော်ထားတာစာအုပ်ပေါင်းဆိုဘာလို့လဲသူတို့စာရေးဆရာတွေသူတို့ကုန်ချမ်းရှာအဲ့တော့ဘာဖြစ်လဲဒီຢာတွေကိုဖတ်ထားပြီးပြီတမာချမ်းစာနဲ့ပတ်သက်လို့မဆွေးနွေးနဲ့ခင်ဗျတေးဆရာတွေအစိုးရတွေသွားမဆွေးနွေးနဲ့ယူသွားမယ်เนาะကျမ်းကလူတိုင်းဖတ်နေလာလို့ရတယ်
Palo sapa agone, tea siaro, gibia siarusura, ala, saisiazo, sapa yankomi, samadan tadeduri. So di the majaza usura, the holy Bible's word, Pashidule, Titili, Gabauja, Yarejan, Tropala, Emily, Tanego, Segolobima. To get a puppy, we throw palo idea to a jizzura. Detail on a video, Mita diari, Mita Johnny, this are Johnny, Kayuna Johnny, Utra, Papino, Zura. ตรุกกงจันทร์ชาติพี่น้องมาตรุกตะชินเนี่ยมาเปลี่ยนยีดาถ้าอย่างตรุกผ่ายยีเนี่ยตมจันทร์ส่องกงกงตีดาตะเมตมจันทร์เนี่ยตมเตียเนี่ยไม่ดูกูก้าวนี่เนี่ยญีจี้กว่าหลูกว่าเด้ถ้าจังเสียตรุกดาวกงกระหน้าเปล่าดิเนี่ยบ่เปล่าเลยใส่นำลงอยู่ยืนตัวได้ตัวตมเตียเนี่ยกินเนี่ยตมจันทร์เนี่ยกินเนี่ยหลูไม่เปล่าตมเตียเนี่ยกินตัวเลยสออะเต้เว้ยอัจฉินเนี่ยกินเนี่ยยงจี้จิงอ่ะอะเต้ ขณะนี้กินเนี่ยวิญญาณอะไรเปล่าดาสุยบัลลังก์เป็นที่เราชนะว่าเตียฮอนี่ชนะบัลลังก์เป็นกบ่าวเจ้าเนี่ยพยายามจะเอาอาโกงสามีอาโกงอาเย่อาโกงเนี่ยเสียทุนหัวนี่เสียทุนหัวเนี่ยขณะเสวยเนี่ยมาตมาเดียเนี่ยกินเนี่ยชนะอะไรเปล่าชนะอะไรเปล่าไรอะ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 ไรอ
ောင်ဘာမှမပြောင်းဘာမှမပြောင်းဘာအယုံမှမပေါ့ဆိုအဲ့ဒါကိုပြောတာဒီမှာလေနှုတ်ကပတ်တော်ကဘာပြောလဲတန်လက်တကားနဲ့ထက်တယ် Oh my goodness နှုတ်ကပတ်တော်ကတန်လက်တကားနဲ့ထက်တယ်ဘာဖြစ်လဲပြည့်စုံတယ်ပြည့်စုံတယ်ဖခင်ရဲ့နှုတ်ကပတ်တော်လာဆိုပြည့်စုံတယ်အသက်ဝိညာဉ်ကို၎င်းအယိုးတွင်ခြင်းစီကို၎င်းပိုင်းခြား၍ထုတ်ချင်းခွင်းတယ် Oh my godဒါကြောင့်နှုတ်ကပတ်တော်လာရင်လမ်းထလျှောက်တယ်။လုံးကပတ်နှုတ်ကပတ်တော်လာရင်လမ်းထလျှောက်။ဒါကြောင့်မလို့တင့်တယ်အမြည်ဒီကားနာမှာတွေ့လား။တင့်တယ်အမြည်ဒီကားနာမှာဘာဖြစ်လဲ။တမန်တော်ဝတ္ထုခန်းကြီး၃မှာဟမ်အာဘာဖြစ်လဲ။ပေတုနဲ့ယောဟန်နဲ့ရောက်လာ။ပေတုနဲ့ယောဟန်နဲ့ရောက်လာဘာဖြစ်သွားလဲ။အဲအဲ့တင့်တယ်အမြည်ဒီကားနာမှာရှိတယ်ဘာလို့လဲ။တတောင်းစတတောင်းစနော်အမြဲတမ်းအဲ့ဒီဖရာကြောင့်ဝါမှာတင့်တယ်အမြည်ဒီကားတော်တခြားမဟုတ်ဗိမာန်တော်အဲ့ဒီဘိမှန်တော်ဝါမှာဒီဘာသာရေးသမိုင်းနဲ့တစ်ချိန်လုံးတွေ့နေတာဒါမဲ့ तू ဘာဖြစ်လဲဘာမှမဖြစ်ဘူးဟုတ်ပြီနော်ဘာဖြစ်လဲအမိဝန်တွေကလည်းဘာဖြစ်လဲချိန်မဆန်းသောသူတယောက်ဘာဖြစ်လဲဘိမှန်တော်ဝါမှာထားတယ်တတော်စားဒါမဲ့ဘသူရောက်လာလဲဖျားလူတွေရောက်လာတယ်ဘာသာရေးသမားမဟုတ်ဘူးအဲ့ဒီဘိမှန်တော်ဝါဘာသာရေးသမားနေ့တိုင်းတမချန်းစာကိုလွတ်နေတာတမချမ်းစာနဲ့တမတရားနဲ့မတူဘူးမှဆရာပြောပြမယ်။ဟုတ်ပြီနော်။ဘသူတွေရောက်လာလဲ။ဖယားလူတွေ။ဖယားဗိတ်တိတ်ပြီးတော့ special chosen ။ special chosen ဖယား special ရွေးကောက်ထားတယ်။ဖယားဗိတ်တိတ်ထားတယ်။ဖယားရွေးချယ်ခြင်းခံရတဲ့သူတွေရောက်လာပြီဖယားလူတွေ။ဟုတ်ပြီနော်။လာတာအဲ့တရောင်းစားကြီးလာတာပေါ့။အဲ့ဒီဗိမာန်တော်ဆုံးမလို့လာတာ။ဒါပေမဲ့အဲ့တရောင်းစားကအဲ့ဒီမှာတမချမ်းစာတွေနေ့တိုင်းကြားတော့လဲတရားဟောချက်တွေကြားတော့လဲအဲ့ဒီဘဝကမလို့တရောင်းစားဘဝတရောင်းစားဘဝဆရာတော်အမြဲတမ်းပြောတယ်။ဒါပေမဲ့ဖယားလူနဲ့တွေ့တဲ့အခါမှာဖယားလူကဘာပါလာလဲ။ဖယားလူဆိုတာမှတ်တာတမာတရားနဲ့အသက်ရှင်နေသူကိုဖယားလူလို့ခေါ်တယ်။ဟုတ်ပြီနော်။နှုတ်ကပတ်တော်နဲ့သူအသက်ရှင်နေသူအဲ့ဒါဖယားလူလို့ခေါ်တယ်။ဒီခမရတို့တရားဟောကောင်းတိုင်းဟိုဟာဖြစ်တိုင်းဖယားလူရှောက်အောင်နေ။နော်။ပါစတာတွေ့ရင်ဖယားလူမဟုတ်ဘူး။ဒါကြောင့်ကျွန်တော်ကပါစတာလည်းမဟုတ်ဘူး။ကျွန်တော်ဘယ်တော့မှဖျားရှင်လူရှင်မှာပါစတာရေဗရန်လို့ကျွန်တော်တခါမှဝန်မခံဘူးနှုတ်ခမ်းအသီးကိုကျွန်တော်ကောင်းသိတယ်နှုတ်ခမ်းအသီးကိုကျွန်တော်ကောင်းကောင်းစားနေတာပါစတာရေဗရန်ဘယ်တော့မှဝန်မခံဘူးကျွန်တော်ဝန်မခံဘူးကျွန်တော်ဖျားလူအမြင့်ဆုံးသောဖျားသားအမြင့်ဆုံးသောဖျားလူမျိုးဖျားအမျိုးကျွန်တော်ဝန်ခံနေတာကြားတယ်နော် very deep ကိုသွား deep ကိုသွားပါစတာကပြင်းသင်ညာကိုသွားမှာဘာမှမထူယောဂါတွေရနောက်ဆုံးပါစတာလဲဆေးဥမော်တဲ့နှာခေါင်းမှာပိုက်တက်ရှော့ okay ရေဗရန်နေရှော့အများကြီးပဲတွေ့တယ်မလားဒါတကယ် honestly ပြောတာမစော်ကားဘူးဖယားလူဘာမှမဆိုင်ဘူး okay ဖယားအသက်နဲ့ဖယားဗိတ်သိမ့်နဲ့ဖယားကျွေးချယ်ခြင်းနဲ့အသက်ရှင်အဲ့ဒါဖယားလူခင်ဗျားတို့ဖယားလူမှမသိဘာလူမှမသိအကုန်လုံးလျှောက်ပြီးတော့အာမင်းထူအာမင်းခံယူဒါကြောင့်အာတုဘကဝင်ကားတော့ခံယူအာတုဘပဲဖြစ်တယ်ဒီမှာလာပြီဖယားလူတွေတတောင်းစားကအပေါက်မှာတောင်းနေတာဖယားလူမှလည်း तू မသိပါဘူး तू ကတွေ့ရလူတောင်းနေတာဟုတ်လား
ကျွန်တော်စားသွားတွေးတဲ့လူပတ်စံတောင်းတာပဲဒါပေမဲ့ဘုရားလူကဘာပေးလိုက်လဲတမာတရားရှိတဲ့သူကဘုရားလူဘာပြောလဲစွန့်ကြဲပါလေငါတို့မှာတဲ့ဘာပြောလဲဘာပြောလဲမိင္းကိုစစ်စစ်ကြည့်လိုက်တဲ့နော်ပေတရုကပြီးတော့ဘာပြောလဲသံဃာစားစုံတခုလိုချင်တယ်တဲ့ပေတရုကမင်းတောင်းနေတယ်ငါမှာရွှေလည်းမရှိငွေလည်းမရှိဘူးကဲပြီးရောတကယ်တော့ရွှေငွေမရှိတာမဟုတ်ဘူးရှေ့နေတော့ပြဖတ်လိုက်ရင်တမန်တော်ဝတ္ထုခန်းကြီးနှစ်ကိုဖတ်လိုက်ရင်အဲ့မှာဟာနာနီတို့ဟလားအမလင်မြန်းနေတော့လဲသေးတာတမန်တော်တွေကိုခြေရင်းမှာရှိသမျှဥစ္စာရောင်းပြီးလာလူရတာတမန်တော်ရဲ့လောက်ပတ်စံရှိတာတမန်တော်ပဲပတ်စံမရှိတာမဟုတ်ဘူးโอเคအဲ့လိုပြောလို့တမန်တော်တွေကဟိုလက်အလူငွေခန်းစားနေကောင်တွေမဟုတ်ဘူးအဲ့လေပဲတွေကဖျားလူဆိုအလူငွေခန်းစားတာမဟုတ်ဘူးဝိညာဉ်မျက်စိမြင်နိုင်ကြပါစေအဲ့ထဲမှာမပါဘူးဆရာတော်โอเคဖျားလူဖျားလူအလူငွေခန်းစားလက်ခန်းစားတွေမဟုတ်ဘူးโอเคဖျားလူကဖျားပြင်ဆင်ထားပြီးသားတမန်တော်ဝုဒ္ဓခန်းကြီးနှစ်ကိုဖတ်လိုက်အဲ့မှာမြေခွဲ့ရောင်းပြီးဟာနာနီလင်မြန်းတော်လိုပွဲချင်းပြီးသေးတာလူတွေကတမန်တော်ရဲ့ခြေရင်းမှာရှင်းမြအဥ္စာတွေရောင်းပြီးလာပေးရတယ်ဒီနေ့ဖျားလူတွေကိုပေးတဲ့သူတွေကကောင်းကြီးဖြစ်တယ်ဖျားလူတွေကိုလိန်တဲ့ဟာနာနီနဲ့ရှဖီရေသေသွားတယ်လင်မြန်းတော်ပေးမယ်ဆိုပြီးတော့တစ္ဆာကပုထားပြီးတော့တစ္ဆာဝုတ်ကိုမပြေဘူးစိတ်နှလုံးယိုယွင်းတယ်စိတ်နှလုံးယိုယွင်းတော့ဘာဖြစ်လဲအမင်္ဂလာဝင်လဲသေးတာโอเคไอ้รอดีเปตุรุยงอ่ะเนาะตําหนอที่ว่าปะสันไม่ใช่หรอกมะปูดาเชปเตอร์2มาปะสันเนี่ยยาบีเชปเตอร์3ก็ยောက်ว่ะโอเคดีมาสามเณร3มาบาผิดตัวเลยตะร้องซ่าเนี่ยတွေ့တယ်ตะร้องซ่าปะสันတောင်းเลยငါတို့မှာရွှေငွေမရှိဘူးလေဟာမင်းမှာเชปเตอร์2มาမင်းမှာปะสันနေသူများအိမ်နေ channel ရောင်းပြီးလာလူတာအိမ်နေ channel ရောင်းပြီးလူတာโอเคဟိုပါပါလဲဟိုကစွန်းရဟင်းရောင်းပြီးလူတာမဟုတ်ဘူးအမောင်းကမတူဘူးအိမ်နေ channel ရောင်းလဲဆို right ပစံအများကြီးရှိတယ်ဘာဖြစ်လို့ငါတို့မှာရွှေငွေမရှိလို့ပြောတာရွှေငွေပေးရင်သံဃာစားဘွားကမလွတ်ဘူးโอเคရွှေငွေပေးရင်သံဃာစားဘွားကမလွတ်ဘူးပြောချင်တာပိုက်ဆံမရညီကြီးရဂျုံမသားတွေရှိမှရှိတဲ့အရာပဲဒီနေ့တောင်းတာအဲ့ဒါတွေကဘဝဘာဖြစ်လို့မလွတ်မြောက်ဘူးဒါကြောင့်လူတွေသိစားကြည့်ဂျုံဘဝဂျုံဘဝပဲဂျုံတွေးခေါ်ပဲရှိတယ်မှတ်တာဂျုံတွေးခေါ်ပါလေဖယောင်းကငါတို့ကိုယ်ွယ်ရင်ငါတို့ဘယ်လိုချမ်းသာမယ်ကြောက်ပါအဲ့ဒါဂျုံတွေးခေါ်လို့ခေါ်တယ်နော်အဲ့ဒါဖဲတခင်ရဲ့တခင်ရဲ့အတွေးခေါ်မဟုတ်ဘူးကျွန်ရဲ့အတွေးခေါ်ဒါပေမဲ့ဖယားသားနဲ့ကျွန်နဲ့မတူဘူးကျွန်ကသူ့အတွေးခေါ်ကလောကအရာပဲညီကြီးအရာပဲโอเคဒါကြောင့်တောင်းတယ်မဟုတ်ဘူးတမန်တော်ကဘာပြောလဲရွှေငွေငါတို့မှမရှိဘူးလေပြောချင်တာမင်းကိုကျွန်ရအောင်မပေးချင်မြို့ငါတို့အသက်ပေးချင်တာဟာလေလုယာငါတို့နဲ့ရွှေငွေမရှိဘူးလေမရှိတာမဟုတ်ဘူးမရှိတာမဟုတ်ဘူးမင်းကိုကျွန်တောင်းစားအရာကိုမပေးဘူးရွှေငွေစွာရပြီးတော့ကုန်သွားမှာရွှေငွေစွာမှတ်ထားကြီးဘယ်တော့မဆိုဘယ်တော့မှဟိုဘာလဲငိန်တဲ့ချင်းဝမ်းမြောက်ချင်းပျော်ရွှင်ချင်းမလာဘူးရွှေငွေကြောက်တံပရမများရှိရလို့ကြည့်လိုက်ခမားတို့ကျွန်တော်တို့ရဲ့ပုံကြီးစိုးရင်ကြောင်းကြတယ်တို့တွေပုံတော့ကရောက်တယ်လောကမှာခမားမထင်နဲ့လူကပတ်စံမရှိတော့ငါပတ်စံရှိရင်ငါဘဝအရန်အစ်စ်ပြေပါမယ်ဟာပတ်စံရှိမှဘဝပြတ်သွားတဲ့ကောင်လောကမှာအများကြီးအဲ့လိုပြောလို့ပတ်စံမရှိအောင်လို့ဆရာတော်ပြောတာပေါ့။သူနီးသူလမ်းနဲ့ရတဲ့ဟာဆိုယူပါ။အချိုးဖြစ်တယ်။အချိုးဖြစ်တယ်။မင်္ဂလာဖြစ်တယ်။ဟာလေလုယာ။အာမင်။အေးသူနီးသူလမ်းပေါ်မှာလေကိုနီးကိုလမ်းနဲ့ဟလာကိုညံကိုအမိပြုပြီးလှုပ်ထားရင်ပူလောင်လေ။အပူစာတွေစားတယ်။ရုပ်ကိုကြည့်ဘာရုပ်မှမပေါက်ဘူး။ Okay ။ဒါကြောင့်ဆရာတော်ကပြောနေတာ။ Okay ။လူမှတဒံရှိတယ်ဘုရားပန်စင်တာ။โอเคบาပြောလဲတမန်တော်ကငါတို့မှာရွှေငွေမရှိဘူးရွှေငွေမရှိတာမဟုတ်ဘူးသူ့ကိုဘာပေးကြတာလဲရွှေငွေပေးကြတာမဟုတ်ဘူးအသက်ပေးကြတာဟာလေလုယာရွှေငွေဆိုစားပြီးကုန်သွားတာအပူစားတွေโอเคဝိညာဉ်မျက်စိမြင်နိုင်ကြပါစေအာမင်ဩကမ်မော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 โอ my god ကျွန်တော်ပြောရင်အရင်အချိန်ကြီးကုန်သွားမှာဆိုโอเคအဲ့တော့ဘာပြောလဲငါတို့မှာရွှေငွေမရှိဘူးတဲ့ဒါပေမဲ့ငါတို့မှာရှိတဲ့အရာပေးမယ်တဲ့ဟာရွှေငွေမရှိဘူးတော့ဘာများထရှိတာလဲပေါ့ကွာတယ်နော်ကွာတယ်နော်တံပိုးကွာသွားပြီကွာသွားပြီရွှေငွေတံပိုးတဲ့ငါတို့မှရှိတဲ့အရာပေးမယ်ဝิญဉျမျက်စိသေချာဖွင့်သေချာနားထောင်ဘာဝပေးလိုက်လဲဆိုငါတို့မှရှိတဲ့အရာပေးမယ်အဲ့ဒါဘာလဲဆိုနာဇရက်မြို့သားဝါနာဇရက်မြို့သားယေရှုခရစ်နာမတော်အပြင်ထရင်လမ်းသွားတဲ့အမိဝန်တဲ့ကနေချင်းမစွမ်းတဲ့သူတဲ့တမန်တော်ဝတ္ထုခန်းကြီးသုံးအငယ်နှစ်မှာပြောထားတယ်အငယ်နှစ်မှာအမိဝန်တွေကချင်းမစွမ်းတာအမွေးရပါတွေကချင်းမစွမ်းတဲ့ကောင်သူ့ဘဝကပြီးသွားပြီ
မွေးတော့ကလည်းခြေမတန်ဘူးသေလည်းခြေမတန်ခြင်းနဲ့သေပဲဒါအမှန်တရားဒါပေမဲ့အခုတမာတရားဆိုတဲ့เนาะထို့တမာတရားနဲ့အသက်ရှင်တဲ့တမာတရားနဲ့အသက်ရှင်နေတဲ့အသက်ရှင်နေတဲ့သူမျိုးတွေ့ပြီတွေ့ပြီအဲ့တော့ဘာဖြစ်လဲငါတို့မှာတဲ့ရှိတဲ့ຢာလေးပေးပြစီတဲ့နာဇရက်မြို့သားယေရှုခရစ်တော်ပြီနာမတော်ပေးလိုက်တယ်ကြည်စမ်းအဲ့ဒါပဲတမာတရားနဲ့တမာချမ်းဆိုတာကွာလေအဲ့ဒီဗိမာန်တော်မှာအဲ့ဒီတရောင်းစားကအပတ်စဉ်နေ့စဉ်တမာချမ်းစာတွေကိုကြားနေတာတရောင်းစားဘုရားတရောင်းစားဘုရားပဲအဲ့တော့မိတ်ဆွေဒီနေ့ဆင်ခြင်အောင်ငါတို့ဘယ်ဘုရားမှာရှိနေလဲငါတို့ဘာတွေကြားနေရလဲနှုတ်ကပတ်တော်အစ်တမာတရားကိုကြားတာလားတမာချမ်းစာကိုကြားနေရတမာတရားကိုရနေရလားတမာချမ်းကိုရတာစစ်မှန်တဲ့တမာတရားနှုတ်ကပတ်တော်ဆိုတာဘာဖြစ်လဲဘာဖြစ်လဲအသက်ရှင်တဲ့ဘဝကိုပြောင်းသွားစေတယ်ဟာလေလုယာဘဝပြောင်းသွားပြီတရောင်းစာတတောင်းစာဘဝပြောင်းပြီဘေဒုံကမှသူ့ရဲ့ဘဝမှာမခံစားဘူးတဲ့လမ်းလျှောက်ခြင်းမွေးရပါလမ်းမလျှောက်ဘူးတဲ့ကဲစဉ်းစားကြည့်ဗျာမိတ်ဆွေမွေးကလေးကလမ်းမလျှောက်တတ်တဲ့သူအရွယ်ရောက်နေပြီအရွယ်ရောက်နေပြီလူကြီးနေပြီကြီးနှစ်ပေါင်းမနည်းတော့ဘူးကျန်းသူ့ဘဝကတရောင်းစားဘဝမှာပဲသူများချီပြီးလာထားတယ်လမ်းမလျှောက်နိုင်ဘူးသူ့မှာလမ်းလျှောက်ရတဲ့အရာသာတစ်ခါမှမခံစားဘူးဒါပေမဲ့ဒီကနေ့တော့အသက်ရှင်သောတမန်တော်အသက်ရှင်သောနှုတ်ပတ်တော်နဲ့ပြည့်တယ်အတူအသက်ရှင်နေတဲ့ဖျားကျွေးကောက်ထားတဲ့ဖျားလူနဲ့တွေ့ပြီမတူဘူးတော့ပါတာရေးသမားဆိုတာဖះကြောင်းဘလောက်တော့သွားသင်ပါရုံမှမပြပပဘူးတရောင်းစားဘွားပဲနေ့စဉ်ပါလုပ်နေရတယ်။ဥပဗျာကင်ကျမတို့ကိုစမ်းမခြင်းပေးပါ။ဥပဗျာကင်ကျမတို့ကိုချမ်းသာခြင်းပေးပါ။ဥပဗျာကင်ကျမတို့အင်္ဂလိပ်ပေးပါ။ဥပဗျာကင်ကျမတို့ကာလေးပေးပါ။ဥပဗျာကင်သမီးတွေသားတွေပညာတတ်ဖို့ပညာပေးပါ။အဲ့ဒါတရောင်းစားပဲ။ပေးပါပေးပါပြီအဲ့တရောင်းစားတရောင်းစားဆိုပေးပါပဲတောင်းတယ်။မြင်နေတော့အေးကြည့်ကို့ဘွားကိုကြည့်ကိုကဘယ်ထဲမှာရောက်တမာတရားရလားအသက်ရလားအေးတမာတရားရတဲ့သူနဲ့เนาะ sorry တမာချမ်းရတဲ့သူနဲ့တမာတရားရပြောကွာတယ်တမာတရားရတဲ့သူကတရောင်းစားဘွားမှာမရှိတော့ဘူး hallelujah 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 ဝိမစီမြင်နေပါစေဆရာတို့တို့တခါမှကိုတို့ကျွန်တော်တို့မိသားစုကျမ်းမာခြင်းပေးပါကိုတို့ကျွန်တော်မိသားစုကိုပတ်စံပေးပါကိုတို့ကျွန်တော်မိသားစုကိုဟိုအတံပေးပါကျွန်တော်တခါမှတော့ကျွန်ဒီနေ့တခါမှတော့ကျွန်တော်တောင်းတာပါလေနှုတ်ကပတ်တော်နဲ့ညီတဲ့ဆုတောင်းခြင်းကိုကျွန်တော်တောင်းတယ်နံပါတ်1ဘာတောင်းလဲဒီမှာပြမယ်ကျွန်တော်ဘာတောင်းလဲဆိုတော့ပြမယ်နော်နှုတ်ကပတ်တော်လေးနဲ့ပြောမယ်ဒီနေ့ကျွန်တော်ဘာတောင်းလဲမကြီးမကြီးမကြီးနှုတ်ကပတ်တော်ပေးမယ်122ခုမြောက်သောစာလံ122ခုမြောက်သောစာလံဘာပြောလဲโอเค122ခုမြောက်သောစာလံအငယ်6ပါဒါနှုတ်ကပတ်တော်ပါတယ်နော်ယေရုရှလင်မြို့ညီဝုန်းမြေအကြောင်းဆုတောင်းကြလောဩဆုတောင်းခိုင်းတယ်နှုတ်ကပတ်တော်ကဆုတောင်းခိုင်းတယ်။ဘာလို့တောင်းခိုင်းလဲ။နင်တို့မိသားစုကျမ်းမာရအောင်ဆုတောင်းလို့ပြောလား။မပြောဘူး။မပြောဘူး။နင်တို့မိသားစုကျွေးဝါချမ်းသာရအောင်ဆုတောင်းမပြောဘူး။ခရိယန်တွေကလှုပ်ရမယ့်ဟာမလှုပ်ဘူး။မလှုပ်ရမယ့်ဟာလှုပ်တယ်။ဒါကြောင့်လို့ကျွန်တော်တို့ကလေအဲ့ဒီတောင်းစားတဲ့ဘဝမတက်ဘူး။ကျွန်တော်မနည်းရပဲကြည့်တယ်ဟုတ်လား။ကျွန်တော်ဟိုပြည့်ပြောတာမဟုတ်ကျွန်တော်ပြောပါမယ်။ကျွန်တော်မြန်မာနိုင်ငံကိုကျွန်တော်ကြည့်ပြီးတော်တနာတယ်။ကျွန်တော်ဗမာပြည်ကလူတွေကလေဘေးနိုင်ငံနေနေပင်နေကမှလည်းကျွန်တော်ကြည့်ပြီးတော့လေဩကျွန်တော်ကြည့်ပြီးတော့လေတရားကြဟဲ့လားကျွန်တော်ပမာပြီးသားတော်တဲ့အရာရှိတယ်တော်တဲ့အရာကဘာပေါ်မှာအတော်ဆုံးလူမျိုးကကျွန်တော်မြန်မာပြည်သားတွေပဲပါလေသလားနီလန်းပေါင်းဆောင်တဲ့အလူခံတတ်တယ်ဗျာဟာအဲ့တော့ကျွမ်းတယ်ဗျာကျွမ်းလာမင်းခေါင်းစရာချက်ချင်းတတ်တာရေပေးတဲ့တတ်ပြီးလွှာခံပြီးပုံကြီးပုံငယ်ပုံဟာကျွန်တော်ကြည့်ပြီးကိုတော့ဒီနိုင်ငံကိုကိုတော့ဘာတွေလုပ်နေကျွန်တော်လည်းဖွင့်ပြပါဘူးဒီလူတွေကျွန်တော်ကြည့်နေတာနှစ်ပေါင်းမနည်းတော့ဟိုအလူခံဒီအလူခံဘောကမလုပ်ဘူးနိုင်ငံရေးပြဿနာမလို့နိုင်ငံရေးအလူပွဲကတမျိုးဟမ်အာလူမဟိုမှာရာဒီဥရုဘေးတန်ကြောင့်အာဒီအလူခံနဲ့ဘောကဘုံမတက်ဘူးမင်းအောင်ကြည့်ကြည့်ကျွန်တော်ပြောတော့ကျွန်တော်အမြဲတမ်းဘာမှမတိုက်ခိုက်ဘူးနော်မိတ်ဆွေစိတ်မဆုံးနဲ့ဆရာတော်တို့ပြောနေတာကျွန်တော်က honestly ဟုတ်ပြီနော်ကျွန်တော် reality ကိုပြောတယ်ကျွန်တော်ကြည့်နေတာကျွန်တော်အသက်55နှစ်ရှိပြီ55နှစ်ကြည့်ပြီမြန်မာနိုင်ငံဗေနိုင်ငံသွားလူတွေဟိတ်ဆိုတော့ကျွန်တော်ခံမကြဘူးနော်ဗေနိုင်ငံမြန်မာပြည်သားတွေတိတ်မနဲ့တန်းလူလိုက်ပါတယ်ဆိုတော့ကျွန်တော်မကြဘူးနော်လူတွေဘောမကြီး
当啥的不嘛的，人多的不嘛的，哈，就记不着过了，就我们那啊，我记不着这家家，哦，不嘛别的，大家我这边都这边，哪哪也不落的喏，哪哪也不落的，够白不白死嘛心的，哦，他把我的别的叫啊，当啥的呢，人多的，你来帮助的当，你来帮助的，路干啥的，阿么嘞，啊啊，阿罗阿帮助，我的天呀，我的天呀。我努比尼亚老家嘞，努比尼亚，我阿江比尼亚嘞，阿江比尼亚，哈，我印尼嘛尼嘞，没印尼嘛尼嘞，么嘞，叫啥？叫乌嘞，叫么？巴嘞巴嘞，表皮罗巴皮嘞，我皮叫，我皮我阿爹嘞表，我皮嘞叫，阿么嘞？他妈蒙地金嘞嘞，皮翻过来一下 ，Oh my god， 巴皮嘞，什么时候娃嘞？阿边看嘛嘞，一没一没，阿边看嘛，阿边看嘛，然后下表进了。大家教表嘞，第一张啥个？都来张啥呗？那边白钱嘛，六多嘞，张啥不？哎那呗，他妈的，俺那皮松多，那个嘛，俺那皮松多，都得要来嘞，啊，得钱嘞，都得。哎嘛，他都不啥个没表啦，啊，哈利路亚，我啦啦啦啦啦的，没拉乌，爸嘛爹嘛 ，Oh come Holy Spirit 的嘛嘞，我是听你话的，没拉乌，他妈的，俺那皮呢，都不要崩皮的呢，水车啥的不要路啊，那个都后面没的，没路子呢，水我们是有的，张啥？咱们没有长沙话，俺都六十米。俺都嘛把的拿出来牛的，耶稣基督培养的那么五百来的，这长沙爱不话个，别个来多都没有道理。咱们今朝路的，可以啊呢？你帮东山来长沙话，你帮林山来长沙话，长沙话对啦。莫林那里我旁边跟江华金背吧，江华金背我肯定有数目张开目呀，没张那喽。我们呀，哎，这么就那倒霉，我们呀，阿陪我说话了，别的，我看见的，但见到阿皮，你那哪有个表脸洗的，弄不懂 ？Oh my god！ 阿古的你又倒了么？别了，我看见的阿皮嘞，但见到阿皮，你那哪有个表脸洗的 ？OK， 怕没？新彼得不他妈少，新彼得，奥瓦拉啥不他妈少？看你那。好比喏，这边呢，哎，你都搞翻了。这边呢，俺那十六拍呀，好比喏，这边呢，俺十六嘛发表嘞。俺老弟嘞，阿边呢晒到阳台，阿带皮鞋，飘满钱阳台，阿带新鞋呢，阿叫。俺老阿边面个高罗带，对啦，俺老边面个发表嘞，高罗带这带嘛，看到目的，但这多面阿边。对路的，阿那表嘞是加一，哦，阿拉我估计你听比阿那有个的输掉呢。我看没多嘞牛逼啊，阿那我讲嘞的啊，你帮那趟交费看没得啦？今天可怜的对嘞，阿杜伯，办嘞对嘞，交干嘞对嘞，办嘞对嘞，干啥嘞对嘞，办嘞对嘞，咖啡嘞对嘞，哈哟，有个阿么路？他妈，你那比如阿这代么嘛？没，我也单着的呀。没弄安娜，哎呀，娜说把娜嘞，没打没水，没打，就是后面表没。安娜老表演就是说话嘞，有个同学 no， 我都嘛安娜帮助洗的，看娜娜洗的，谁娜洗的，问你娜洗的，路嘛阿白东买洗的，哪里弄？阿古就那我嘛去嘛，对嘛？就那我嘛安那图，就那哪里的嘛？安那图，对嘛？但那图。OK， 咱那图就那哪嘞？我图哪嘞？俺那把哪哪嘞？谁哪哪毛不闻见那么看那哪哪的嘛？哎，俺那哪哪呗？看那哪嘞？啊，天嘛哦，啊天嘛看的，比如旁边的天嘛，谁白谁呀？应该谁白的哪嘞？么哪有啦？哪嘞？谁哪嘞？啊狗哪嘞？比如闻见完了哪嘞的？就讲谁哪这样的？开门落到别的家伙了，闻见那的家伙多呀？哎呦，发表嘞！那个不懂啊，对下怕。俺都地嘞，别人山东伢奶阿带偏远，平门前伢奶阿带新鲜的椒，得高人到底那个懂，对下别生气。俺都别面个，俺都阿别面个，阿别的口人么？谁的面别的？阿老表姐呐，俺都阿别面个，高老大，没得。高山不老，高罗台，高台高架，高罗个高面的新砖拉皮，路上的个看米罗，对嘛吧？高罗台得带么嘛？看到墓碑，
tanjek miari yare itu wan yai de. Alah susuri ne, alah suci de ne suere. Aye tanjek ya babi le. Tenu ma, tenu dire. Anak piau le si jai. Anak bangso. Yoga piau bangso. Siapa anak alo? Tak kure mabu. Aku ama biro. Panai le yoga le makura kubingu ma. Macam kesiaran, kencing kuyaran, kriani kriani, kugui roy, na yoga piawsi ni tetapi mama piaw kugui la. Hobi no tetapi mama desem ini piaw kugui la. Pilot kama nama yo, hati dua biri belut tiri, emak pasrah dia tiri ro mana cakap ni, oh, panas dia cakap ni, eh, ayah nari guni no tetapi mama piaw bibisu, no beru, ni no belum mama piaw la. Tama chance abe yare, tama chance yare duga mata, tama chance abe yare dudi, anari ni tiri. Asyik tu no biar dia apa? Atau yang ada dua, nunggu pada orang sih yang ada dua, sihir anak piau deh. Hallelujah, amin. Umat terdahulu, mui dia kalau macam mana terdahulu, mui dia mui apa? Di ni nunggu pada orang atas sini, tamadia ni atas sini, duri jauh lah ni kama. Papi oleh tamadia nunggu pada orang sih lola. Bila, di ni dia kalau acuh cing acuh cing, tak kau mi, apa ni? Kali kau ni. Cimolai, bayman orang itu winware, ha, dah super natural ni, dari yang lain mami bu, okay, kami ada seorang macam ni, seorang macam ni siapa nama gunai, seorang gunai siapa nama gunai lu, engkau terasa apa ni, tapi memang super natural payah la, ada ni biasa ni, nak buat apa ni payah la, tuan, tenun macam ni, danger tu, ngama, ngah kangen ni danger, ni nun macam ni, anna alam piau. Tak bina ni, tapi di ni kerja ni mabina, mabina ni. Tapi zaman orang siap jual ni lah. Tino berbeza dua biru, nuk berdo sari le. Berbeza zaman dua ten ni ale. Toro kerja lu ale ya. Cerah lau biru, cerah ala, cerah cerah. Oh, balai lumoi piya. Mesti ini mesia dulu ah. Oh, asone yang ni dulu lu. Paham asone yang cerah nuk berdo type jual ni. Nama bina kerja ni mian cakup mabina. Asone orang mau cerah orang sendiri jadi jual ni lah. Oh, kau sekuat ni. Erau show video balai, ceno we asongya we, bahama asongya, nuk baru rendesin. Ceno ma anak yoga ni, biar we, free mekau, free lu. Tapi nuk baru sih ceno dia yoga, bah anak yoga macam sih dong, erau asongya udah. Erau asongya udah. Nuk baru biar biar deh, tenar kalah tade. Ayolui cici buat tau jengkuin eh, payah nuk baru yoga bisu. Nobody was a chance of your mobu. Okay, I don't know what the chance of the dream. No, nobody was ra. Any time a chance I got him to attach for Rima Logos Mobu Rima Ateyawa Ateyawa Tamadia Yawa Tamachanza Yaramu to Noah. I you know what? At that those are going to the Tamachanza Bizya. ถ้าเราพยายามดีง่ายตัวนี้พยายามดีง่ายดีสิ่งนี้มันก็เชื่อเส้นนั้นเราจะทำยังไงว่าไอ้สิ่งนั้นง่ายดีที่ทำยังไงเราไม่รู้อะไรทำมาจากอะไรยากอ่ะพี่อาจจะทำตัวจีสุขยากทำพี่เราทำเอาซะบ่แต่เมื่อที่นี่นกบัดเราเลยยากทำมาที่อะไรยากแล้วแต่เราทำซะบ่ก็ลุ้นตัวพี่ฮาเลลูยาวันนี้พี่จะมีเงินจะมาสิแต่ยังโมลินี่เจ้ามาจริงก็เปียบ่โอ้ลุ้มยังชินเปียบ่จะมาทำมาสมกันจะมาโมลินั่นเนี่ยพี่เนี่ยเชื่ออยู่เลยจะมาสุดท้ายเนี่ยบ
เยรูซาเล็มမြို့ညီဝမ်းမြို့ရောက်ဘာဖြစ်လဲဘာပြောလဲဘုရားကဆူတောင်းကြတဲ့ဒီမှာအတိအကျပြောပါတယ်ခင်ဗျာတရား29ခုမြောက်သောဆာလံငယ်6မှာမှတ်တာမှတ်တာเยรูซาเล็มမြို့ညီဝမ်းကြီးအကြောင်းဆူတောင်းကြတော့အဲ့ဒီเยรูซาเล็มမြို့တော့ခင်ဗျာနေ့တိုင်းဆူတောင်းခင်ဗျာဆူတောင်းရင်ဆူတောင်းရင်ねခင်ဗျားမှာရှိတဲ့မကြမ်းမှာရှိကိုဘုရားကကြမ်းမှာခြင်းဖြစ်စေမယ်အာမင်ကြမ်းမှာခြင်းတွေဆူတောင်းန
Di ni kira ni, babi lo ini awal ni mah amin lah pilih, mida suri. Payah lo kaya ni awal, malu bu, malu kaya ni awal lo de. Ada jauh amin lah pilih. Nak buat apa babi le? Yerusalem ni awal ni jauh sedang jalo, tomyo gore, miano sumet tau tu dodi, canda ya jauh basi do. Okay, terlalu kau ni nak buat apa? Tomyo gore babi le, miano sumet tau tu, okay, pay pay miao le. Yang kau mahu mahu, mana lagi mahu le mahu, bengkau mahu le mahu, Tokyo mahu le mahu,
New York မြို့လည်းမဟုတ်ဘူး။ Island မြို့လည်းမပြောဘူး။ Okay ဘယ်မြို့လဲ Jerusalem မြို့။ Summer ဖတ်တယ်ဗမာလိုဖတ်အင်္ဂလိပ်လိုဖတ်တယ်အင်္ဂလိပ်လိုဖတ်ဂျူးလိုဖတ်တယ်ဂျူးလိုတော့ဖတ်။ရှင်းရှင်းလေးဘုရားနှုတ်ဖတ်တော့။အဲ့ဒီတော့မင်းတို့ငြင်းဝှမြေအကြောင်းဆွတ်တောင်းဆရာတော်မြင်းလည်းပြောတယ်။ဘာပြောလဲထုံမြို့ကိုတဲ့မြတ်သောစုံမဲ့သောသူတို့သည်တိတ်ကောင်းတာပဲနော်။ဘာပြောလဲချမ်းသာဝါးဘာပြောလဲနှုတ်ကချမ်းသာချမ်းသာဆိုပါလေ။ဟိုရှင်မန်းတင်မောင်ကိုချမ်းသာပြောဟိုဇမင်းသားချမ်းသာပြောတာမဟုတ်ဘူး။ငါတို့ကဇမင်းသားချမ်းသာပဲသိတယ်။ချမ်းသာဆိုခမည်းရဲ့ခန္ဓာစိတ်ဝိညာဉ်မှာဟိုချမ်းသာခြင်းရှိလား။ခန္ဓာစိတ်ဝိညာဉ်ကိုပြောဟိုဘဲကောင်เนี่ยပတ်စံလာမပြောနဲ့ဟုတ်ကျမစိတ်နေဘယ်လောက်ဆူထားလဲအဲ့အဲ့ဒါချမ်းသာမဟုတ်အဲ့ဒါจွန်ပစ္စည်းတွေနေသိမ်းထားတာတယောက်နေจွန်စိတ်ပဲရှိจွန်တွေးပဲရှိဝิญญาณမျက်စိမြင်နိုင်ကြပါလေအဲ့ဒါจွန်နေအမတန်မဟုတ်ဘယ်လိုခေါ်မလဲလိုချင်တက်မဲ့သောအရာတွေโอเคจွန်နေရှင်မှာရှိတဲ့ကောင်းကြီး नो အခုဖျားပေးတဲ့ချမ်းသာဆိုတာသိလားအဲ့ချမ်းသာဆိုတာခန္ဓာစိတ်ဝิญญาณhallelujahhallelujah မြင်ပြီလားခမည်းခန္ဓာစိတ်ဝိညာဉ်ချမ်းသာရှိတာမပြောနဲ့တော့လူမာတဒံရှိတယ်လူမာတဒံရှိတယ်အဲ့ဒါဘုရားပါစင်တာမပြောနဲ့မှတ်ထားမိစေတင်ချမ်းသာလားလို့ကျေဝါလားလို့ပြောရင်မှတ်ထားပါစကားမှာအဖြေမရှိဘူးစကားမှာအဖြေမရှိဘူးသူ့ရဲ့အတ္တတာသူ့ကိုကြည့်လိုက်တာလေအဲ့လူတယောက်ဒီဘာကိုဘယ်ဘုရားရဲ့လောကရဲ့ချမ်းသာကိုခံစားနေရလားဘုရားပေးတဲ့ချမ်းသာကိုခံစားလားအဲ့မှာကွာခြားတယ်ဝိညာဉ်မျက်စိမြင်နိုင်ကြပါစေ။အာမင်။အေးခုနလောကပတ်စံတွေပဲရှိတဲ့ဒါကြောင့်မလို့ဆရာပြောပြမယ်။ချမ်းသာဆိုတာပြောပြမယ်။ချမ်းသာဆိုတာလောကကခြားရှာထားတဲ့မြေကြီးချမ်းသာတွေရလေ။အဲ့ဒါတွေကလေဘာတစ်ခုမှချမ်းသာအစင်မဟုတ်ဘူး။အဲ့ဒါကပူလောင်ခြင်းနေ။ဘဲကောင်တော့မှပတ်စံဘလောက်ရှိတယ်။ဟလာဘလောက်ငါစိတ်နေရွှေစုထားတယ်။အဲ့ဒါပဲရှိတာ။သူပြီးတော့ကြည့်လိုက်ချမ်းသာခြင်းမရှိဘူး။ချမ်းသာခြင်းခန္ဓာကိုယ်လည်းမချမ်းသာဘူး။စိတ်မချမ်းပါဘူးဝိညာဉ်ဝေလာဝေးအဲ့ဒါပြောတာပေါ့ဖျားပေးခြင်းနဲ့ချမ်းသာခြင်းဘာမှမသိဘူးမြင်ရတဲ့ဥစ္စာတွေနဲ့လိုက်တိုင်းနိုင်တယ် नो မှတ်ထားပါဖျားပေးတဲ့ချမ်းသာခြင်းဆိုတာမမြင်ရတဲ့အရာတွေအရင်လာတာ hallelujah ဒါမဲ့မြင်ရတဲ့အရာမှာထင်ရှားပါလေခန္ဓာစိတ်ဝိညာဉ်ကိုကြည့်လိုက်ပါ healthy ဖြစ်နေလား healthy ဖြစ်နေလားချမ်းသာနေလားအာကျွန်တော်တို့ကချမ်းသာခြင်းချမ်းသာခြင်းလည်းချမ်းသာတယ်အကုန်ချမ်းချမ်းသာတယ်ဟာလလူးယာဟာလလူးယာအဲ့ဒါတွေကိုရကြပါစေဒါကြောင့်မလို့ဘာဖြစ်လဲဘုရားကဘာကိုဆုတောင်းခဲ့လဲချမ်းသာခြင်းရဖို့ဆုမတောင်းနဲ့ငွေကြေးရဖို့ဆုမတောင်းနဲ့အလုပ်တွေရဖို့ဆုမတောင်းနဲ့တိကိုဆုတောင်းခဲ့တော့တောင်းအဲ့ဒီအရာနင်းလို့ခြင်းနဲ့ထိုးရာတွေအလုံးငါးလက်ထဲမှာရှိတယ်တဲ့ဘုရားကနော်ဒါကြောင့်ဘုရားကဘာပြောလဲနိုင်ငံတော်နဲ့ပြောင်းမှချင်းကိုမင်းတို့အရင်ဆုံးရှာပါမင်းတို့လိုတဲ့ထိုးရာတွေငါပေးမယ်။ဟာလေလုယ။အဲ့ဒါဘာတွေလဲထိုးရာဆိုတာဒီချမ်းသာဒီချမ်းသာ။အာဟာလေလုယ။ဝိညာဉ်မျက်စိမြင်နိုင်ကြပါလေ။ဒါကြောင့်ချက်သုံးရရောက်စီတိုင်းဒီနေ့เนาะဒါကြောင့်လူတွေကဘာဖြစ်သွားလဲ။နှုတ်ကပတ်တော်ရသွားတဲ့ခါမှာအယံဖြစ်သွားတယ်။မနေ့ကအဲ့ညီမအဲ့ညီကိုမောင်ရတွေဘာပြောလဲဆိုဆရာလေဒီနေ့ဒီနှုတ်ကပတ်တော်အပြင်ကျမတို့အသက်တာလွတ်မြောက်သွားတယ်။ယေရှုတင်တယ်ဝမ်းသာတယ်။ဘာပြောလဲဆိုဘယ်နှုတ်ကပတ်တော်လဲဆိုနှစ်တိ6မှာဘာပြောလဲเนาะဟော sorry တိတိ6အငယ်6မှာတိတိ6ငယ်6မှာရောင်ရဲသောစိတ်ပါလင်းတဲ့ဖျားဝွင့်၌မွေးလျော်ခြင်းသည်ကြီးစွာသောအချိုးစည်းပွားမှန်၏အဲ့စကားကိုကြားတဲ့အခါမှာကျွန်မအသားတွေဆက်ဆက်တုံပြီးတော့ကျွန်မလွတ်မြောက်ခြင်းရသွားတယ်ဘာဖြစ်လို့တော့ကျွန်မကလောကမှာလောဘအတက်ဆုံးသောသူဖြစ်တယ်အေးခရိယာနေနော်ခရိယာယုံကြည်သူတွေနော်ဖျားယုံကြည်သူတွေနေ့တိုင်းတရားဟောချက်တွေကိုနားထောင်နေတာအမလေးအမလေးအမလေးနော်ဆရာတွေမှတကယ်ရှင်းဆရာတွေနားထောင်ဒါပေမဲ့ဘာဖြစ်နေလဲလောဘတွေရနေတယ်ဒါကြောင့်နင်တို့ဘယ်နှုတ်ဘက်တော်နားထောင်နေရလဲဆရာတော်အမြဲပြောတယ်နင်တို့ဘယ်အသင်းတော်မှာတက်နေရလဲဘယ်ဖျားเจ้าရောက်နေရလဲဒီမှာရောင်ရဲသောစိတ်ပါလင်းတဲ့ဖျားဝွင့်နိုင်မွေးလျော်ခြင်းသည်ကြီးစွာသောအချိုးစည်းပွားမှန်၏ငါတို့မှာဘာဖြစ်လဲရောင်ရဲတဲ့စိတ်မရှိဘူးပမာပြီးသားဒါကြောင့်မလို့ဘာဖြစ်လဲအကုန်လုံးကသွားတာပဲစိတ်နှလုံးကယိုယွင်းသွားပြီစိတ်နှလုံးယိုယွင်းတာနဲ့မှတ်ထားတမာတရားကကင်းတော့အသက်မလာတော့ဘူးဘာမှမလာတော့ဘူးကင်းသွားပြီဆိုတော့သွားပြီသေသွားပြီဒါကြောင့်ဘာဖြစ်လဲအကုန်သေတာဒါကြောင့်ဒီနေ့ဘုရားက
ตมาเดียชีเรตุเรนกบัดตอนเนี่ยเนี่ยสิอัตเสดอตุเรอัตตามาถั่วละสกาตุ้ยล่ะงารุมาชวนเวไม่ใช่บ่อูเด้ดาแม้นาสรุปโตยเยชูนามะเนี่ยไปแม้เด้โหละอยู่ไล่ติเปียเนี่ยนากันจิ้นเนาะสิเด้นากันจิ้นอ่ะกองจิ้นผิดเด้เนาะอะล่ะมะเม็นเด้นากันจิ้นนากันจิ้นอกุนี่เสียตรงๆวินเด้วินงาเนี่ยนกบัดโตเปียนากันเค้าเนี่ยอัตตามาตะเก တကယ်ဖျားပေးတဲ့ချမ်းသာကြွယ်ဝခြင်းတက်တော်ကိုမြောက်ရမယ်ဖျားပေးတဲ့ချမ်းသာခြင်းဆိုဥစ္စာတနာပြောတာမဟုတ်ဘူးနော်ဝကောင်းဆန်းကောင်းနေရှောက်ဝတ်တာပြောတာမဟုတ်ဘူးအဲ့ဒါတွေကကျွန်းတွေးကိုဟာတွေကျွန်းမိုင်းဆက်တွေဟဲ့ငါတော့သုံးကြည့်နေဆရာတို့ပြောခြင်းနဲ့ချမ်းသာဖျားပေးခြင်းနဲ့ချမ်းသာကအလုံးမဟုတ်ဘူးဘယ်သူနဲ့မှမတူတဲ့ဘဝကိုရနေတယ်နော်သူများတွေမချမ်းမှာကိုချမ်းမှာသ
ချမ်းသာသူများတွေကစေးတောက်မှာချမ်းသာချမ်းမာခြင်းရကျွန်တော်တို့ကစေးတောက်ဆရာမလို့ဘူးအဲ့အတွက်ဆူတောင်းကြလည်းမလို့အော်တိုချမ်းမာခြင်းကိုရတယ်အဲ့ဒါချမ်းသာခြင်းပဲဟာလေလုယာဒီနေ့လောကမှာအချမ်းသာဆိုတာဘာလဲချမ်းမာခြင်းချမ်းမာခြင်းဒီနေ့လူတွေပတ်စံရှာတယ်နောက်ဆုံးဘယ်အတွက်ပြန်ကုန်သွားလဲအေးစေးကူတာကုန်ရောတဲ့သွားပြီအဲ့ဒါအမင်္ဂလာပဲဒါကြောင့်မြေကြီးရာကမြေကြီးကိုပဲပြန်သွားတယ်တို့လားအေးဒါကြောင့်ဆရာပြောပြမယ်ဒီနေ့အနှစ်ကလေးတွေဆရာပြမယ်ဟုတ်ပြီနော်အဲ့တော့ရောင်ရဲသောစိတ်ဆိုတာဒါပဲတိတ်လောဘမကြီးနဲ့လောဘပါလာရင်နောက်မှဘာဖြစ်သွားလဲဒါကြောင့်မလို့မကြီးဟိုနေ့ဆရာပြောပြီနော်ဒါလို့ဘာလို့ပြန်ပြောလဲဆိုတော့အရန်ခွန်အားရပြီအရန်ကောင်းကြီးပြီလို့ဆရာပြန်ပြီးပြောပြီပါတဲ့တောင်းဆိုလို့ဆရာနည်းနည်းပြန်ကောက်ပြမယ်โอเคအငယ်30မှာဘာပြောလဲတတိ6ငယ်30မှာအကြောင်းမူကငွေကိုတတ်မဲ့ချင်းသည်မကောင်းသောအမှုပေါင်းတို့တွင်မူလအမြင့်ဖြစ်သည်ပြီးတော့ပြောလဲလူအချို့တို့သည်ငွေကိုတတ်မှတ်သောကြောင့်ယုံကြည်ခြင်းတရားလမ်းမှလွဲသွား၍ပူပန်ခြင်းဝေနာများနှင့်ကိုထုတ်ခြင်းခတ်အောင်ထိုးကြပြီအဲ့ဒါကိုပြောချင်တာကိုဘာဖြစ်လဲပူပန်ခြင်းဝေနာများနှင့်ထုတ်ခြင်းခတ်တယ်သူများလာလို့တာမဟုတ်ကိုလို့တာဘာကိုလဲငွေကိုတတ်မှတ်တဲ့ခါငွေလိုလားလိုတယ်โอเคမရှာရောက်လားရှာရမယ်မှတ်တာတတ်မဲ့သောစိတ်နဲ့မရှာလဲရောင်ရဲသောစိတ်လေးနဲ့ရှာဟာလေလုယာဘသူကြည့်နေလဲအဖကြည့်နေတယ်အသက်ရှင်တဲ့ဖခင်ကသင်တဲ့အတူရှိတယ်သင်ကိုကြည့်နေတာဩငါသမီးလေးဒီမှာနိစာသမီးဖခင်သားကြီးကောင်းကြီးပြပါစေငါသမီးလေးကြောက်ရောင်းနေဘာအတွက်ရောင်းတာလဲဘာအတွက်ရောင်းတာလဲနိုင်ငံတော်အတွက်ရောင်းတာလားသူ့အတွက်ရောင်းသူ့လောဘကြီးတက်နေတာလောဘနဲ့တက်ပြီးရောင်းရင်ရောင်းရမယ်ရောင်းရမယ်ဒါပေမဲ့ဘာဖြစ်မလဲနေတက်တာမှာပူပန်ရင်းဝေဒနာကတင့်ကိုတင့်ထုတ်ချင်းတင့်ရဲ့တက်တာတော့ဝင်လာမယ်နှုတ်ပတ်တော်ရိုးရိုးလေးဒါကြောင့်မလို့ကိုကဘာဖြစ်လဲဒါကြောင့်ဆရာကူတင်ပေးတယ်ဆရာနဲ့ very close အမှန်တရားရင်းနှီးချစ်ခင်တဲ့ညီကိုမောင်မလေးသားသမီးဆိုဆရာပါပြောလဲမင်းတို့အလုံးလုံးပတ်စံရှာဒါမင်းတို့အတွက်မရှာနဲ့မင်းတို့အတွက်ရှာရင်မင်းတို့ဘာဖြစ်လဲပူပန်ရင်းဝေဒနာတွေထုတ်ချင်းခတ်မယ်ဒါဆိုဘယ်လိုလုပ်ရမလဲမင်းတို့နှလုံးသားလေးထားတတ်ဖို့လိုတယ်နှလုံးသားလေးထားတတ်ဖို့လိုတယ်နော်ရောက်ရဲသောစိတ်ပဲထားပါပြီးတော့ဘသူအတွက်ရှာလေလဲကျွန်တော်မိသားစုအတွက်မရှာဘူးကျမတို့ကျွန်တော်ရှာလေနေကိုတော့နိုင်ငံတော်ကိုတော့အတွက်ရှာလေနေဖြစ်တယ်မတူဘူးတော့ကိုတော့ပါလာရင်ပူပန်ခြင်းဝေဒနာကဘာဖြစ်သွားလဲငြိမ်သက်ခြင်းရာဖြစ်သွားတယ်ဟာလေလုယာမတူဘူးကိုယ့်အကိုရှာလို့ကတော့မပြီးတော့ဘူးငွေကိုတက်မဲ့ခြင်းနောက်တစ်ခုဘာပြောလဲငွေကိုတက်မဲ့ခြင်းမကောင်းသောအမှုတဲ့သမာကျမ်းစာလေးပြောမကောင်းသောအမှုပေါင်းတို့မူလအမြင့်တဲ့အမလေးလေးလေးကြောက်စရာကြီးတိလာဒါလူတွေကမေ့နေတယ်အမလေး no မေဆွေရောင်ရဲသောစိတ်လေးပဲရှိပါအရေးကြီးတာလောကမှာအရေးကြီးဆုံးကလောကမှာအသက်ရှင်တဲ့ကာလလေးမှာနော်ဘလို့ငါတို့အသက်ပေးတဲ့ဖခင်ရဲ့နိုင်ငံတော်အတွက်အလိုအတွက်ဘလို့အသက်ရှင်လဲဆိုအဲ့ဒါကိုပြင်ဆင်အဲ့ဒီရာကထာဝရပါတော်မှာထာဝရဒီပါတော်မှာမိတ်ဆွေမယုံမရှိနဲ့မယုံမရှိနဲ့ဆရာထုံးတို့ပါလို့ဒီနေ့သူတပားတွေဝေဖန်ကဲ့ရဲ့ပြောဆိုတာကိုခံပြီးတော့ဖခင်ရဲ့အလိုတော်တိုင်းလုပ်နေတယ်ထာဝရပါတော်မှာအရာမဟုတ်လို့အဲ့ဒါကိုခံပြီးလုပ်နေတာအယူမဟုတ်ဘူးကျွန်တော်ခင်ဗျားတို့မြင်လာတဲ့ပေတရာတော့ပုံမြင်တယ်ပေမှာနှစ်ပေါင်း10နှစ်လောက်ကြုံမြင်တယ်ကျွန်တော်โอเคကျွန်တော်တို့ကဟိုးကလေးကစင်ပေါ်မှာအလုံးလုံးစားလာတဲ့လူတွေစင်အောင်မှာအလုံးလုံးစားမှုစင်ပေါ်မှာစင်မောင်းနေလူတွေကိုလောလောဆာအဲ့လိုပြောလို့ဝါကြွားတာမဟုတ်ဘူးကျွန်တော်အမြင်ရှိတယ်โอเคငယ်ငယ်နဲ့ကျွန်တော်ကအမြင်ရှိတယ်ဒါဖျားပေးထားတာဖျားကိုယေရှုတင်တယ်ဒီနေ့ဝိညာဉ်ရလာတော့အသက်ရလာပို့မြင်တယ်ကျွန်တော်ဒါကြောင့်ကျွန်တော်ကဲ့ရဲ့ဝေဖန်ခံပြီးတော့
ဖျားအလိုတော်အတိုင်းကျွန်တော်ပြောပြဆိုးစရာအလိုကျွန်တော်ဖျားအလိုတော်အတိုင်းပဲကျွန်တော်သက်ရှင်တယ်။ဘာလို့လဲ။ထာဝရပါဝါမှာထာဝရကလာ။ဒီနေ့ညံနေတဲ့သူတွေကဒီတက္ကနာကလာကိုပဲအာဒါကိုပဲအတင်းပြဆိုတယ်။ဒါကြောင့်ဆရာသွန်သိမင်းနေ။နော်။ရောက်ရဲသောစိတ်လေးပဲရှိလိုက်ပါလေ။ကြီးစွာသောအကျိုးစီးပွားရတယ်။နှုတ်ကပတ်တော်ပြောတာကျွန်တော်ပြောတာမဟုတ်ဘူး။ဒါကြောင့်မလို့ဒီနေ့ဘာဖြစ
Teman tua bisu mana nama bapa la le? Pupanya wira naga mimi kuku mimi tocing kue ne. Ne luri bapa ni le. Jauh ya mumi siu. Mayau ya mende ne naibu. Kuku kule bujena bu. Jauh ya dene ni mesti ada le. Beya mama jena bu. Kuku kuku yo kuku mana jila bujena bu mici mana bu. No. Pi bidah tu le mici mau. Kau ni nama siapa lelaki cium aku, papa ni lelaki cium aku, bapa mana cium aku, nebulai tua, nebulai tua seni ni aku, moyo ni seni, nebulai cincin ni, moyo ni cincin ni, belok lu ni, eh, yau ye je macam siapa tu ye, ye macam Arab eh, papi le loba sedih wen abi, papi le puan jengka, wira na tema yau abi, no puan jengka belok beli, wira na belok beli cuma jasa, wira na suatu ni no. เอ้ยเวดนาเวดนาเวดนาสว่าขันซ่ายเนาะขันซ่าเนี่ยละเบาเลยปูบันจิงกูปูบันจิงเวดนาเอาทุ่งเชิงกุ้งเนี่ยแล้วไม่สวยดีเนี่ยนกบดอกพัดกันมาตะลงสิเส้นเจมาเนาะจะดำปะก็จะนอนด้วยนกบดอกยันยืนจีแต่เจ้าเสียตัวอ่ะเชิงเบบี้ดอกเขมรเอาเวงอ่ะบีละเส้นมันเนี่ยนกบดอกพัดไปเลยตอนนี้เด็กอะไรแท้ๆอัตชินจิงเจ้าอายุรุ่นชินสิ่งทุ่งเชิงกุ้งเนี่ยก็ละเอ้ย อันนี้นกบดอกสิ่งนกบดอกเสียเสือดกันมาอันนี้คลีเรียนลุ่มยาวตัวเลยตัวว่าฮะจะมาดูโลบัดเดน่ะจะมาตัววิยาวเยอะตัวสิ่งนี้ไม่เต็มชโนมเอ๋ปลาลมเลยตัวมีเอ๋ฮู้เด้เนี่ยไล่เลี้ยงเวลีพี่เราพับพี่ลาเลยมองดีจีนี่มียาลาเลยมันดาวลูจีนี่มียาลาเลยเที่ยวนี้เที่ยวยูซูจีนี่มียาลาเลยปามาบีดาเรียเลยจะน้องปามาบีดาเรียปามาไม่ใช่ยันเต้ยันเต้ ป้ามันไม่ใช่ยันชิดเนี่ยเนี่ยนี่สิไรมาเตอร์เอออะไรเนี่ยไอ้ยองาชิดเนี่ยจะต้องบอกอีกด้านหนึ่งอะไรบาลเลยด้วยล่ะเซวุ่นยินเนี่ยมาพี่นี่เนี่ยเดลิเวอร์สมัยยาดีเนี่ยอะไรอังงงสิดีอ่ะปูสิดีมาเก้าสิดีแต่ยังเสียตรงนั้นเดลิเวอร์สขันยูขันยูอะไรก็ไม่เดลิเวอร์สขันยังไอ้อัตุเนี่ยมาโอ้จันนโรว่าจะกันเนี่ยพี่ไม่สนอตัวตัวไซต์ตัวพี่เป็นอะไรเปล่าดิคลิงเลยดิคลิงสอเชียเอ้เดลิเวอร์สอจันนโรวุ่นยังเนี่ยมาดิคลิงนี่เราบอกเลยดิบคลิงเราบอกเลยเขมรู้มาดิวุ่นยังสออย่างวุ่นเนี่ยพมาบิดาแล้วก็วุ่นยังสอมาดิพมาบิดาวุ่นยังดีอันน่าสู้เวดีแต่ยังเสียเวดีเอ้จันนโรพี่เมลูมาเสียวุ่นยังชีเลยไอเทมะเขมรู้กูไรชีนาวทาร์เลยเจ้าเนี่ยยาชีดโลตุลุบาลลาเทร่าเลยโบบ้าเป็นเสมาปาลาเลยโน้เซจิงซา Ari amingala, ari ari tema ni nyuji ni sih. Kamu apa tu? Cepat kita wujud mau biola. Seni kanau mau biola. Wujud itu kamu apa tu? Dah jamu lo deliverance. Ari wujud itu clean lo, deep clean lo ari. Era jama, ari seni lo ni. Piang doa apa bila? Seni lo ni mau yuyun aku. Deliverance mau yari dua seni lo ni yuyun. Dah jamu apa bila? Muiyal itu bawa, mui si ma, sui si ma. Era ari alam apa le? Change a buzari a buari. Lepas itu saya doa biar ada ada balik a change change ni yang lain. Cune cune teme dia cune ma sorry cune lojin teme tu yang lain. Semua jauh dalam dia tu a cune yang lain. No a tengah biar biji ni ya. A ni jiri ya mahu. Hallelujah. Wenye mesin ni jawab si. Betul nama betul dia bau. Betul nama betul dia bete. Betul nama betul dia bawa. Betul nama betul dia ada kau tanya mah. Hallelujah. Pedo mah mati rehat, panah yoga mah macam ni, ada panah bad pe, pesinya doang aja mah macam si rehat, ayuh buat apa dia opai je na, ane ni mien doa bino, tapi sa, lai, palu mana, lu buat kena lihat je na, ni aku mien buat mien cina la, tena aku mien udah cina, cina mau main mana bio, macam aku, macam cina aku cina dia, mama bila ni macam cina aku, ah macam cina cina aku mien ayuh, dah jauh cina mien mama bila ni mah macam si. No, Amerika ni yang dah malam sih, cina kaum ni yang dah. Hallelujah,
အမြင့်ဆုံးသောဘုရားသားဘုရားမျိုးရိုးကျွန်တော်အကုန် DNA ချိန်လိုက်ပြီ။ဘာလို့အဲ့ဒါတွေကကျွန်းကျွန်းစိတ်ကျွန်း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 နမိတ်တွေကျွန်းအောင်အတွေးခေါ်တယ်။အထဲမှာပြည့်နှက်တယ်။အာဒါကြောင့်ဆရာပြောခြင်းတယ်တောင်မိတ်ဆွေဒီနေ့ဘာပြောလဲ။ရောင်ရဲသောစိတ်ပါလေတဲ့။ဘုရားဝတ်နိုင်မွေ့လျော်ပါ။ရောင်ရဲလေးစိတ်လေးနဲ့။ Okay ။ကိုတော့ဒီနေ့ကိုတော့ကိုတားဖြစ်ခြင်းခွင့်လေးရတာယေရှုတင်တယ်။သမီးကိုတော့ကိုကိုကွယ်နေရတာယေရှုတင်တယ်။ That's it ကိုတော့ဘာမှမပေးလဲကိုတော့ကိုသမီးချစ်တယ်ကိုကွယ်မယ်ကိုတော့ဘာမှမရလဲကျွန်တော်ကိုတော့ကိုချစ်တယ်နော်ခွေယေရှုကိုယုံလို့နေရာစင်ရဲလို့နေကိုမပေါ့ဆိုမပေါ့မခံနဲ့ဗျာဘာဖြစ်လဲဘာဖြစ်လဲဘာလဲယေရှုကိုကိုကွယ်မှာပါချမ်းသာရမယ်ဘာအောင်ချမ်းသာတာလဲပြောချမ်းသာခြင်းဆိုအဲ့ကောင်သဘောမပေါက်သေးဘူးချမ်းသာတယ်လို့အဝတ်စားလေးတွေဝတ်ပြဟိုအားလေးအဝတ်အဆိုင်အဲ့ဒါချမ်းသာခြင်းစင်မဟုတ်ဘူးအဲ့တော့ဒီကောင်တွေအတွေးကိုသူတို့ရတဲ့ဟာဝိညာဉ် level အရင်နေတယ်။ဦးဆရာပြောနေ very deep ။ဒါကြောင့် deliverance you လို့ပြောနေတာပါစတာတွေ။ပါစတာတွေက deliverance သေချာမရရင်ဝိညာဉ်ထဲမှာ declaring များကျွန်တော်အပေါ်ရမယ်။ဒါကြောင့်ဆရာတို့ကပြောနေတာ။ညာအခုကျွန်တော်ပြောနေတာအထဲကိုတို့တို့သွေးကိုသွားနေတာ။ရောင်ရဲသောစိတ်ကဘာမှလည်းရောင်ရဲစိတ်။မရှိဘူး။ဘာမှပြီးသားလောဘတွေပဲ။ဘာသာတရားတွေမပြောနဲ့။ဘာသာတရားတွေကအကုန်ကောင်းတယ်။ဘာသာဝင်တွေပဲအဲ့မှာလောဘတွေနဲ့မောဟတွေနဲ့တယောက်တယောက်တိုက်ခိုက်နေကြ right yeah ဒါပေမဲ့အသက်ရှင်သောဖခင်တင့်တက်တာတွေရောက်လာရင်အဲ့ဒီလောဘဆိုတာကင်းသွားတယ်နော်လောဘဆိုတာကင်းသွားရင်ရောင်ရဲသောစိတ်ဆိုတော့သူ့အော်တိုတဲ့ဖြစ်သွားတာဒါကြောင့်ဒီနေ့လူတိုင်းကဖခင်လိုတယ်တမာတရားကိုလိုတယ်တမာတရားကင်းလို့မရဘူးတမာတရားနဲ့အသက်ရှင်မှဝိညာဉ်ကဘာပဲစိတ်နှလုံးကမယိုယွင်းတော့ဘူးမဟုတ်ရင်တော့ယိုယွင်းနေပျက်စီးတယ်နောက်ဆုံးပြောမယ်နော်ဒါကြောင့်မလို့ဒါလေးကိုတော့ဆရာနည်းနည်းပြောခြင်း ਨੇ ဒါလေးကိုပြောပြီးအဆုံးသတ်မယ်เนาะတို့ပြည့်ရေတဲ့အိုဘုရားသခင်ကြီးလူတဲ့เนาะငွေ7မှာတင်းဒီထိုပြည့်များကို sorry ထိုပြည့်များကိုကြည်ရှောင်တော့တဲ့ဖြောင့်မတ်စွာကျင့်ခြင်းတဲ့ဘုရားဝတ်နိုင်မွေ့လျော်ခြင်းယုံကြည်ခြင်းချစ်ခြင်းတီးခံခြင်းနူးညံ့တိမ်မွေ့ခြင်းတို့ကိုမိအောင်လိုက်တော့တိ6ငယ်7မှာပြောပါတယ်ငယ်10ကတော့ပတ္တမနဲ့တတ်မှတ်ခြင်းကပူပန်ခြင်းဝေဒနာကိုဘာဖြစ်လဲကိုကိုကိုထုတ်ချင်းခတ်တယ်ဘာကိုတတ်မှတ်တာလဲဘယ်အရာမဆိုတတ်မှတ်ခြင်းကမကောင်းဘူးငွေကိုတတ်မှတ်တာကတော့မကောင်းမှုရဲ့မူလအမြင်တဲ့ဒါကြောင့်ချစ်တော်မရောက်စီတိုင်းဒီနေ့ဆာပြီဘာဖြစ်လဲရောင်ရဲသောစိတ်လေးနဲ့ဖျားဝတ်နိုင်မွေးလျော်ပါရောက်ရဲသောစိတ်နဲ့ဘုရားကိုကိုးကွယ်ပါရောက်ရဲသောစိတ်နဲ့ဘုရားနောက်ကိုလိုက်ပါအဲ့ဒီတင်ရမယ့်အချိုးကကြီးတယ်တဲ့နှုတ်ကပတော်ကပြောတယ်ဘာဖြစ်လဲရောက်ရဲသောစိတ်နဲ့သာဘုရားနောက်ကိုလိုက်လိုက်ရောက်ရဲသောစိတ်နဲ့ဘုရားကိုကိုးကွယ်လိုက်ကြီးစွာသောအချိုးစည်းဝါးကိုအဲ့ဘုရားသက်ကိုပြန်ပေးလိုက်မယ်အဲ့ဒီအချိုးစည်းဝါးမြေကြီးရလာတာမဟုတ်ဘူးအထက်ကလာမယ့်အချိုးစည်းဝါးဟာလေလုယဘသူနဲ့မှမတူတဲ့ဘဝကိုလာမယ်အိုနာတည်ခြင်းပေးတင်ကင်းသွန်းကင်းသွားလိမ့်မယ်ဟာလေလုယအဲ့ဒါအထက်ကလာတဲ့ချမ်းသာခြင်းဆိုတာအဲ့ဒါပါအချုပ်လေးပြောမယ်နော်အထက်ကပေးတယ်အဖပေးတယ်ချမ်းသာခြင်းဆိုတာအိုနာတည်ခြင်းကင်းတယ်ဘာလောကမှာဒုက္ခပေါင်းဆုံးတင်းနဲ့မဆိုင်ဘူးပူသောချိန်ရောက်ချောင်းမသိဘူးနော်မုံတိုင်းပဲလာလာကြုံတိုင်းပဲလာလာထုံချုံပါလေထုံချိုင်းပဲလာလာโอเคဘာဖြစ်လဲပူသောချိန်ရောက်ချောင်းမသိဘူးစီးပွားရေးပြတ်သက်ဆိုင်တဲ့ကဘာမှာပူသောချိန်ရောက်ချောင်းမသိဘူးကဘာမှာကာလနာတွေပေါ်လာပြီလူတွေသိတယ်ပူသောချိန်ရောက်ချောင်းမသိဘူးအဲ့ဒါဖျားပေးတဲ့ချမ်းသာခြင်းလို့ခေါ်တယ်ဟာလေလုယာပြီးတော့ဘာဖြစ်လဲအိုနာတည်ခြင်းပေးခြင်းနဲ့သင်ကဘယ်တော့မှအိုခြင်းလည်းမရှိဘူးနာခြင်းလည်းမရှိဘူးသေခြင်းလည်းမရှိတဲ့အတ္တတာနဲ့သင်ကိုပြောင်းနေတာဒီလောကမှာတက်တည်ထူးသလိုမကြခင်သူပြန်သိမ်းဆဲတဲ့ခါမှာအိုနာတည်ခြင်းပေးခြင်းနဲ့အတ္တတာသင်ကိုအရှင်လတ်လတ်ဘုရားကသူ့ရဲ့ရင်ခွင်တော့သူရှိတယ်နော်ကောင်းကင်တည်မြေကြီးတည်နေရာကိုတင့်ကိုချီဆောင်ခေါ်ဆောင်သွားမှာဖြစ်တယ်။ဒါကြောင့်ဒီနေ့အသက်တာမှာအရေးကြီးတာဖခင်ရဲ့ချမ်းသာခြင်းတွေကိုရဖို့ဘာလို့ဘို့လို့လဲ။ဘာလို့ဘို့လို့လဲ။အဲကိုရဲ့တက်တာကိုနော်ဆွတ်တောင်းတဲ့နေရာကိုတောင်းမှာခုနဆရာဝေဝေကားသွားပြီနော်။ကျမ်းမာရေးအတွက်ဆွတ်မတောင်းနဲ့ပတ်စံရဖို့ဆွတ်မတောင်းနဲ့တင့်ဟောရိုက်ဆွတ်မတောင်းခံရထိုးရရီထိုးရရီငါနင်တို့ပေးမယ်။အရေးကြီးတယ်ဘာဖြစ်လဲ။နိုင်ငံတော်ဆွဲအဖအကိုတည်တက်တာမှာနှုတ်ကပတော်ဆွဲအသည့်အဖအကိုတည်တက်တာမှာတမာတရားဆိုတဲ့နော်အဖအကိုတင့်တက်တာမှာအသက်ရဖို့အဲ့ဒါကိုရအောင်လိုက်ပါခံယူပါနှိမ့်ချပါအဲ့ဒီတမာတရားနှုတ်ကပတော်တင့်တက်တာမှာအသက်ရှင်လာရင်ခုနဆရာတော်
ပြောတယ်ဖယားပေးတဲ့ချမ်းသာခြင်းဆိုတဲ့တော့သင်နဲ့တင့်မိသားဆိုအပြင်ဘုရားသခင်တသက်ထူမှာဖြစ်တယ်အရောက်စတဲ့ကိုဘုရားရှင်ကောင်းကြီးပေးပါစေအာမင်ခရစ်တော်လေးဆုတောင်းရအောင်ဘုရားရှင်ကိုတော့ကျေးဇူးတင်တယ်ဒီနေ့ဖခင်ကျေးဇူးတော်ကြောင့်ကိုရှင်ရရှိတဲ့ချိန်လေးမှာအချိန်ရှိသည်ဖြစ်စေမရှိသည်ဖြစ်စေကိုရောရဲ့အသက်ရှင်သောနှုတ်ပတ်တရားကိုသာစေလွတ်ပါလေကိုရှင်အသောတော်ခံပါလေဖာဒီနေ့ဝင်ရောက်နားထောင်နေသူအရောက်စတဲ့အသက်တာမှာလေတကယ်ပဲနှုတ်ကတော်ရဲ့အသက်ကိုရောက်ပြီလို့ကျေးဇူးချီးမွမ်းတယ်ဒီနေ့ကိုရှင်ပြရောက်ရဲသောစိတ်အထူးဖြင့်သောဘုံမှာပြီးသားတွေမှာအထူးလိုအပ်ပါတယ်ဒါဒီနေရာကနေရောက်ရဲသောစိတ်နဲ့ဖယားကိုသာကိုးစားပြီးအသက်ရှင်သောတာမင်းရောက်ဆက်ဖြစ်စီဖို့ဒီနေရာကနေယေရှုနာမနဲ့ကောင်းကြီးပေးဆုတောင်းပါလေဘယ်အရာမှလိုချင်တက်မှတ်တဲ့ဒီမဖြစ်ပဲရောက်ရဲသောစိတ်နဲ့ဖယားကိုချစ်ပြီးဖယားနောက်ကိုကိုရှင်နှိမ်ချစွာအိုးယောသားစွာဖယားကိုကိုးကွယ်ခြင်းကိုးစားခြင်းဖယားနောက်ကိုလိုက်တော်သူရောက်ဆက်ဖြစ်စီပါကြည်စွာသောချမ်းသာခြင်းကိုဒီပမာပိသားတွေကဘုရားသခင်တသက်ထူမှာဖြစ်တယ်ဒီနေ့ဒီထဲမှာနားထောင်တဲ့သားသမီးရောက်ဆင်းတဲ့မှာမချမ်းမာတဲ့သူတွေကိုနာဆွမသာယေရှုခရစ်တော်ဘုရားနာမတော်နဲ့ချမ်းမာခြင်းကိုဆေလွတ်ပါလေဟာလေလုယာဒီနေ့ဒီထဲမှာနားထောင်တဲ့သူတွေမှာစာတမဏေရဲ့အမျိုးဆုံးချုပ်နှောင်ခြင်းခံရတဲ့သူတွေရှိပါတယ်ထိုလူတွေကိုနာဆွမသာယေရှုခရစ်တော်ဘုရားနာမတော်၌ဒီစာတမဏေချီတော်တဲ့အရာအလုံးကိုနာဆွမသာယေရှုခရစ်တော်ဘုရားနာမတော်၌လွတ်မြောက်ခြင်းကိုဆေလွတ်ပါလေကျေးဇူးတော်ပါအောင်ချီးမွမ်းလဲခရစ်တော်ဘုရားရဲ့နာမ၌ရောက်စီတန်းကိုကောင်းချီးပေးဆက်ကနေဆုတောင်းကြပါသည်ဖခင်ဘုရားသခင်အာမင်အာမင်အာမင်ဟာလေလုယာရောက်စီတန်းကိုဖျားရှင်ကောင်းပေးပါစေ